ရင်ထဲမှာတော့ဖို့အဖြူပြင်းနေမှာပေါ့မပြတ်တန်ချော်လေးပေါ့ယောစီဖွဲ့စီပူအေးထောက်တွန်းဆိုတဲ့တတဘော32မျိုးခင်းခင်းချာချာညနေမှာရှားဖွေလို့တွေ့ရှိပြီဆိုရင်မပြတ်တန်ချော်လေးပေါ့တဘော6မျိုးကိုညနေမြင်အောင်ကြည့်ပြီးပထဝီဓာတ်ယောစီဖွဲ့စီတဘောတရား2မျိုးကိုညနေမြင်အောင်ကြည့်ပြီးအဘောဓာတ်ပူဤသဘောတရား2မျိုးကိုညနေမြင်အောင်ကြည့်ပြီးဒီသောတ။ထောက်ကံတွန်းကံသဘောတရား2မျိုးကိုညနေမြင်အောင်ကြည့်ပြီးဝါယောဓာလို့ဒီလိုတလေးပါးပြောင်းပြီးတော့ဖြူရ။ပထဝီဓာအဘောဓာဒီသောတဝါယောဓာလို့ဒီတလေးပါးအနေအစုအပုံအပြင်ပြောင်းပြီးဖြူလိုက်တဲ့အချိန်ခါမှာအတိတ်ကရှိဘူးထားတဲ့ပါရမီအချိန်ဝါအကောင်းနေတဲ့ယောဂီသူတော်ကောင်းဖြစ်ခဲ့မယ်ဆိုရင်တော့တအားဆက်လိုက်ရင်အကြည့်မှုံလေးမှုံလေးတွေအလုံးဖြစ်သွားတတ်ပါရဲ့။မိမိတို့ကကတိုင်းပဲကုကျင်နေစင်းတာတအားမဆိုင်တချို့ကလည်းအကြိဓာလေးပါဆိုင်လို့မှအမုံမဖြစ်ခဲ့ဘူးဆိုရင်တော့အာကာသမြင်အောင်ဖန်းစင်နေတော့အမုံဖြစ်တော့ဒီအကျင့်ပြင်းနဲ့မှအာကာသခေါ်တဲ့အကြအပုပ်ကလေးတွေရှိတယ်လို့အာယယုတ်ပြီးလျှောက်ညီနဲ့ထိုးဆိုင်လိုက်ရင်တော့အလုံးအာကာသကိုသွားတွေ့ပါတယ်အာကာသတွေ့တဲ့နေ့ဒီကိန်းနဲ့တဲ့အမုံသွားတွေ့ပါတော့လေအာကာသဟူသည့်ယုတ်ကလတွေကိုပန်းချပေးနေတဲ့သဘောတစ်ခုဖြစ်ပါတယ်သို့တော့ဒီနေရာမှာယောဂီတော်ကောင်ကဒီကလကလေးတွေကိုတတ်ခွဲတဲ့လုပ်ငန်းဘက်ကိုဥမတဲ့ခြင်းလေးကိုကတိုင်းဘက်ကူးကျင်နေဆိုတော့ဒီညာလေးကတော့လမ်းခွဲပဲ။ဒါလို့လမ်းခွဲလဲဆိုတော့အဲ့ဒီအကြည်ဓာတ်မှဓာလေးပါးဖြင့်ဆက်လက်ပြီးတမာတိထူထောင်လိုက်ရင်စိတ်ကိုမယုံမတင်ထားနိုင်လို့ဆိုရင်တော့လေးယောင်ကြီးစွမ်းအနေနဲ့တစ်ဖက်ဖြတ်ထွက်လာ။အဲ့ဒီလေးယောင်ကြီးတွေကခိုင်ကနေပြီးနိုင်ဝတ္တနာကြီးစသည်ဖြင့်ဇက်တိုက်တဖြန့်ဖြန့်နဲ့လင်းနေပြီဆိုလို့ရှိရင်တော့ထိုလင်းအောင်ကြီးစွမ်းအားကိုအသုံးချပြီးတော့32ကုဋ္ဌာကိုကူးမယ်ဆိုလည်းကူးလို့ရနိုင်ပါတယ်။ဒါတော့ဒီလိုကူးလို့ရနိုင်တယ်ဆိုတာဘယ်မှာအထောက်အထားရှိလို့လဲလို့ဒီလိုတော့အမေ့စရာရှိပါတယ်နော်။ဟိုဒီနေ့ကပြောခဲ့တဲ့အတိုင်းပဲဝိသုဒ္ဓိမအတ္တကရဒုတိယတွဲစာမျက်နှာ220 223မှာသုဒ္ဓဝိပဿနာယန္တိကပုဂ္ဂိုလ်ကဓာတ်ကြီးလေးပါးကနေစတင်ပြီးတော့သမာဓိထူထောင်ရမယ်ဆိုပြီးတော့ညွှန်ကြားထားတယ်။အဲဒီညွှန်ကြားချက်အဲဓာတ်ကြီးလေးပါးဖြင့်သမာဓိထူထောင်လိုက်လို့ချင်းဘာဖြစ်မလဲ။သံမြင်မှရှိတဲ့44မျိုးသောယုတ်သံမြင်မှရှိတဲ့44မျိုးသောယုတ်ဆိုတာကကာယတတ္တကကလဘာဝတတ္တကကလသရိစအထက်ကလဥဒိစအထက်ကလအဟာရစအထက်ကလလို့ခေါ်ဆိုအပ်တဲ့ယုတ်ကလအမျိုးအစား၅မျိုးယုတ်အမျိုးစား44ဆိုလိုပါတယ်။သံမြင်မှာ44၊မွေးမြင်44စသည်ဖြင့်32ကုဋ္ဌတာမှာရှိတဲ့ယုတ်တွေကိုဆက်လက်ရှင်းရင်ရှင်းလို့ရမယ်လို့ဒီလိုဖော်ပြထားတယ်။ဒါကဓာလေးပါးဖြင့်တမန်တိထောင်လိုက်တဲ့အပိုင်းမှာယုတ်ကလတွေကိုမြင်ပြီးယုတ်ကလတစ်ခုတစ်ခုမှာလဲပထဝီအဘောတေဇောဝါရောက်ခဲ့တဲ့ဓာလေးပါးကိုသိနေတဲ့ကြာအရှုဘတ်ဓာတ်ပြီးဆိုရင်32ကုဋ္ဌတာမှာဆက်ပြီးယုတ်တွေကိုသိရင်လည်းသိရှိလို့ရတဲ့အကြောင်းဝိသုဒ္ဓိမအထက်ကထာဒုတိယတွဲမှာဖော်ပြထားပါတယ်။ဒါကြောင့်ဒီ32ကုဋ္ဌာတမှာရှိနေတဲ့ယုတ်တွေကိုဆက်လက်ရှုလို့ရတယ်ဆိုတာက32ကုဋ္ဌာတကိုမြင်လို့ရှုရတာလားမမြင်ဘဲနဲ့ရှုလို့ရတာလားလို့မေးရင်ဘယ်လိုဖြေမလဲ။မြင်နေတယ်။ဒါတော့ဆိုလိုရင်းလေးကတော့ဓကမတံအကျဉ်းလေးနဲ့ပဲဖြစ်စေအကျဉ်းလေးနဲ့ပဲဖြစ်စေတမာတိထူထောင်ခဲ့မယ်ဆိုရင်32ကုဋ္ဌာတကိုရှုလို့ရတယ်။32ကုဋ္ဌတမှာရှိတဲ့ယုတ်တွေကိုလည်းရှုလို့ရနိုင်တယ်လို့ဒီလိုစကားနှစ်ခုပါနေပါတယ်။ဒါကြောင့်အဲ့ဒီ32ကုဋ္ဌတကိုရှုလို့ရပြီဆိုရင်လမ်းခွဲတစ်မျိုးသွားတယ်။နောက်တစ်ခုကတော့ဒီယုတ်ကလကလေးတွေကိုမြင်လို့ယုတ်ကလတွေမှာဓာတ်ခွဲနိုင်ပြီဆိုလို့ရှိရင်တော့ကလတစ်ခုတစ်ခုအတွက်မှတည်ရှိနေတဲ့ပထဝီအဘောဒီဇောဝါရောက်ခေါ်တဲ့ဓာလေးပါကိုစနစ်တကျရှုတတ်ပြီဆိုရင်တော့မဖြစ်မလဲ။ဓာတုသောပိစ္ဆဝက္ခတောပဏ္ဍတတ္တအဉ္ဇအန္တရဒါယတိဓာတုဝတိနေဝစိတ်တံမန္တိတ္တိမူလပဏ္ဍတအထကရသမေနာ296ပထမတွဲကပေါ်ပြတယ်နော်ဓာတုသောတတ္တဘောအခင်ပိစ္ဆဝက္ခတောရှင်ဉ္ဇသုံးသအရှုပတ်၍နေသောပိစ္ဆဝက္ခတောအတိအတိတလုံးစီတလုံးစီဉာဏ်ပညာမျက်ရှိဖြင့်ခွဲခြားသိဖြာ၍ရှုပတ်သုံးသ၍နေသောအတ္တတို့ယောဂဝါစရပုဂ္ဂိုလ်၏အတိဉာဏ်၌တတ္တဉ္ညာတတ္တဉ္ညာတိအန္တရာဒယတိကိုပြောက်ရွတ်တော်ပြီ။ယောဂမိမပုဂ္ဂိုလ်တ္တဝလုဏဗြဟ္မာစသည်ဖြင့်ဆွေလန်းယုံကြည်နေတဲ့
လောကဝဟရဖြင့်ခေါ်သုံးဆွဲနေတဲ့လောကသမီးများအတ္တဆွဲလို့ခေါ်ဆိုအပ်တဲ့တတ္တသမီးများလည်းကွာသွားတယ်အသက်ကောင်ဒီဘကောင်လိက္ခာကောင်ဝိညာဉ်ကောင်အတ္တကောင်လေးသင်္ချာရှိပါတယ်လို့ဆွဲလာယုံကြည်နေတဲ့သာသနာ့အယူဆရှိကြတဲ့မိစ္ဆာဒိဋ္ဌိတို့ဉာဏ်ဆထအပ်တယ်အတ္တဒိဋ္ဌိဆွဲအတ္တသမီးများတတ္တသမီးများလည်းကွာသွားတယ်ဓာတုဝတိနေဝဓာကြီးအစွားဖြင့်တာလေစိတ်သာစိတ်တိတန်တိတ္တိကောင်းစွာတည်နေပေ၏ကောင်းစွာတည်နေလိမ့်မယ်နော်ပြီးတော့ဒီဘိုင်းကတော့ဒါဓကမထံလမ်းစဉ်ကနေပြီးတော့ဥပစရသမာတိနေဇအဆုံးလို့ခေါ်ပါတယ်ဒီအထိကနော်အဲ့ဒီနေဇအဆုံးကနေပြီးတော့ကျန်နေတဲ့ယုတ်တိနန္ဒီကိုသိသိပြီးတော့အကြောင်းတရားရှာဖွေပြီးအကြောင်းတရားထင်တော့ကထိုယုတ်နန္ဒကိုအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးတန်တင်ပြီးဝိပဿနာရှုဖွေသုံးတာဖြစ်မယ်ဆိုလို့ရှိရင်လေအရတကုတ်ကိုရောက်နိုင်ပါတယ်နော်အဲဒီရောက်နိုင်ပုံလေးလဲသမဟဝိနောဒိနိအထက်ကရာဇာမျက်နှာ241 242မှာအတိအကျဖွင့်ဆိုထားပါတယ်သို့တော့အဲ့ဒီဘက်ကိုမကူသေးပဲ32ခုထာတာတွေကိုတွေ့နေတဲ့ယောဂီသူတော်ကောင်းကဒီ32ခုထာတာကိုတွေ့ကြည့်ဆိုရင်ဘာလုံးနိုင်တယ်လမ်း3ကျွတ်ကြိတ်တယ်လမ်းသွားလို့ရတယ်အဲ့တော့လမ်းတုံးတွေခြိုက်တဲ့လမ်းသွားလို့ရတယ်ဆိုတာကမမဟာဝိဒ္ဓတိအထက်ကရာဆောင်းမြတ်နဲ့242 243စသည်မှာဖော်ပြထားပါတယ်နော်ကုဋ္ဌာတာနံဘကုဏကလာတော်ပဋ္ဌာယတိတုမုခေတုဧကေနမုခေနဝိမုစိတ်တတိကမထာနံဝဏ္ဏတော်ဝပတိကုလတော်ဝတုံညာတော်ဟောဥပဋ္ဌာတိ32ကုဋ္ဌာတာတွေကိုအဝါဝါစွာလေ့လာလို့ကျုပ်ကသုံးသလိုအောင်မြင်မှုရတဲ့အချိန်ကာကစပြီးတော့လမ်းသုံးတို့ကြက်တယ်လမ်းသွားလို့ရတယ်။ဝဏကတိုင်းလမ်းကူလည်းရတယ်။ပฏิကူလခေါ်တဲ့ယောဇာဆက်ဆုပ်ဖွဲ့အနေနဲ့နှလုံးသွင်းပြီးတော့ပฏิကူလမနတိကာရလမ်းလိုက်လည်းရတယ်။လုံညတလို့ခေါ်ဆိုအပ်တဲ့ဓကမထန်လမ်းလိုက်လည်းရတယ်။လမ်းသုံးတို့ကြက်တယ်လမ်းသွားလို့ရတယ်ဆိုပြီးဖွင့်ဆိုထားပါတယ်နော်။ဒါကြောင့်သောကနကုဒတာကိုရှုမဲ့ယောဂီရှုလို့ရနေတဲ့ယောဂီတို့ကောင်းအောင်ဖို့အကယ်၍ငါပฏิကူလမနတိကာရလမ်းတို့လိုက်ခံမယ်ဆိုရင်တော့ပထမဇန်အထိပောက်သွားမယ်ပထမဇန်ကိုရမယ်ဝဏ္ဏကတိုင်းလမ်းလို့ခေါ်တဲ့အယောင်ကတိုင်းဘက်ကိုကျူးလိုက်မယ်ဆိုလို့ရှိရင်တော့သရုတ်ရဇန်အထိလွယ်လွယ်ကူကူနဲ့ပောက်နိုင်ပါတယ်သရုတ်ရဇန်ကိုအခြေခံပြီးတော့အရုပဇန်ဒီကိုရင်တမဘ7ပါးအလုံးပောက်ပါတယ်ဒါကြောင့်မိမိကဒီဥပဓကမထဖြင့်ဖြူတော်ထားတဲ့ဥပစရတမအတိဖြင့်အာရကျင်းနှံ့ဖို့မရှိသေးလို့အကယ်၍ငါအပ္ပနာတမတိခေါ်တဲ့ဇန်တမတိတစ်ခုခုရလို့သေးတယ်။ဒီတမတိထောင်ပြီးမှဝိပဿနာကျူးကျင်ပါတဲ့ဆိုရင်တော့ဒီနေရာလေးကလမ်းခွဲလေးပဲ။လမ်းခွဲဆိုတာကတော့ယုတ်ကလတ်တွေကိုစနစ်တကျတန်ခွဲပြီးမှဒီ32ကုဋ္ဌတာကိုပြန်ပြီးတော့ရှုပြီးတော့32ကုဋ္ဌတာကနေကတိုင်းကူမရဘူးဟုတ်ရတယ်။သို့တော့တချို့ယောဂီကြတော့အဲ့ဒီမှာအခက်ခဲသိသိသွားတယ်။ဘယ်လိုအခက်ခဲရှိသလဲ။သောဌာနာ42ကုအဲယုတ်တွေကိုယုတ်ကလတ်တွေကိုသောဌာနာမှာရှိတဲ့ယုတ်ကလတေကိုသတိတိကျတက်ခွဲနိုင်ပြီးမှဒီ32ကုဋ္ဌတာကိုပြန်ပြီးစိုက်လိုက်ရင်လည်းစိုက်လိုက်တဲ့32ကုဋ္ဌတာကမတွေ့ဘူးတော့ဟုတ်တွေ့တယ်စိုက်လိုက်တဲ့အမှုဖြစ်စိုက်လိုက်တဲ့အမှုဖြစ်တော့ကတိုင်းကြည့်တယ်ဖို့တော်တော်လေးတချို့အခက်ခဲရှိအဲ့ဒါကြောင့်ဒီကလတ်အမှုလေးတွေကိုမြင်အောင်မကြည့်မီအပိုင်ခုနကအကြည့်ဓာတ်မှဒလိဘာစိုက်လို့ရလို့မယုံမတဲ့စိတ်ကိုထားပြီးတော့ရှုလိုက်တဲ့အချိန်ခါမှာဒီအကြည်တန်ထက်ကနေပြီးတော့လင်းအောင်ကြီးတွေကတခြားကထွက်နေပြီအလင်းအရီကတိတ်ကောင်းပြီဆိုရင်ထွက်လင်းအောင်ကြီးကိုအသုံးချလို့ရလာပြီနည်းနည်းလေးအပြင်ဘိဒါကိုလှုပ်ကြည့်ပါလှုပ်ကြည့်တယ်ဆိုတာကတော့လင်းအောင်ကြီးကိုကိုယ်ကလှုပ်ထိုင်နေတာမဟုတ်မိမိအာယုံစိုက်လိုက်တဲ့ဘက်မှာလင်းမလင်းစမ်းကြည့်ထိုင်တာမိမိအာယုံစိုက်လိုက်တဲ့ဘက်မှာအလုံးလင်းအောင်ကြီးတွေကတန်းပြီးလင်းနေပြီဆိုလို့ရှိရင်တော့ခံမင်းရှိရဘက်ကိုအာယုံယူပြီးပြန်စိုက်ကြည့်လိုက်ခံမင်းဘက်မှာလည်းအလင်းတန်းတွေ့နေလိမ့်မယ်ဝိနေပိဆိုင်တဲ့သံမင်းပွင့်ချင်းဖြစ်တဲ့လက်သက်သွားရေးစားတဲ့32ခုထာတာတွေကိုအဲ့ဒီမှာသတိကြတစ်ခုပြီးတစ်ခုရှုပြီးတော့တော့လင်းရောင်ကြီးကအာမကောင်ဖြစ်နေတာတက်ဖြစ်တမာတိပြန်ထူတော့32ခုထာတာကိုရှုနေတဲ့အလင်းကကြောက်သွားရင်လည်းမလုပ်မလဲဓာကြီးလေးပါးနဲ့ပြည်တယ်ထားတဲ့အဲ့တည်းဓာလေးပါးပြန်ဆိုင်လိုက်ခန္ဓာအိမ်မှာလင်းရောင်ကြီးပြန်ထွက်လာလိမ့်မယ်ထိုလင်းရောင်ကြီးစွမ်းအဖြစ်တခါ32ခုထာတာတွေကိုပြန်ရှုရတယ်ရှုစားမှတော့တချို့ယောဂီတွေမှာဝါဒတဖြစ်နေတတ်တယ်တချို့ယောဂီတွေမှာလဲလောလောကူကူနဲ့ထင်ရှားနေတာလဲရှိတတ်ပါတယ်။ဝါဒတဖြစ်နေပြီဆိုရင်တလေးပါဖြင့်ပြန်တမတိထတော်လင်းအောင်ကြီးစွမ်းအားကောင်းအောင်လေ့ကျင့်ပေးပါ။လေ့ကျင့်လိုက်လို့အောင်မြင်မှုရပြီဆိုရင်တော့ထိုလင်းအောင်ကြီးကိုအသုံးချပြီးတော့ပြန်ပြီးတော့32ခုထာတာတွေကိုရှုလိုက်။ဝိထာတာတွေတစ်ခုပြီးတစ်ခုရှောက်ကြည့်လိုက်လို့ကျင့်တတ်ပြီဆိုရင်တော့နောက်ပိုင်းမမှတ်နဲ့တော့။သ
ကျင်းရဲ့ဒီအပေါ်ဘက်တစ်ခါပြောင်းပြန်လှမ်းကြည့်လိုက်ဆံမင်းခါတော့ခေါက်ပြန်ကြည့်အောင်လားကြည့်နေတော့အိမ်တိမ်ဘောကနေထမ်းပြီးတော့မိမိရဲ့ဆံစည်းရိုးတိုင်လေးတွေစိုက်ထားတာကြည့်တယ်ဆံစည်းရိုးတိုင်ကတော့နှစ်တန်းရှိတယ်ဆိုကြတော့ဒီဘက်တိုင်ကနေဟိုဘက်တိုင်ထိပ်ကြည့်လိုက်ဟိုဘက်တိုင်ကနေဒီဘက်တိုင်ကြည့်လိုက်လုံးစံတစ်တိုင်ကိုတန်းပြီးကြည့်နေမယ်ဆိုလို့ရှိရင်တော့ခ
ကျင်းရဲ့ဆံမင်းကနေကျင်းရဲ့ဆံမင်းအထိဒုယောဘဆိုင်လိုက်တဲ့တခဏချင်းကြွရှိဆိုင်တော့ဒါဘဂုဏဖြစ်ပြီလို့ခေါ်ရပါတယ်။ဣဇဒမဘဂုဏခေါ်တဲ့ကျွမ်းကျင်မှုလေးမှမှုရပြီဆိုရင်တော့ဗိဓာကိုကုထိုင်တယ်။ဗိဓာမှာလဲမိမိနဲ့နိဂယဘောရောပြီတဲ့ဒုနဲ့ဒုတရားအတုထိုင်နေကြတဲ့ဆိုရင်တော့မိမိရဲ့နိဂယရှင်းနာမှာရှိနေတဲ့ပုဂ္ဂိုလ်တို့ကိုလျှောက်ကြည့်တဲ့ထုတ်ချက်
ကြည့်တာမဟုတ်ပဲလူတယောက်ကိုလက်နိဒံမိနဲ့ထိုးကြည့်တယ်လို့ပကတိမျက်စိနဲ့လက်နိဒံမိနဲ့ထိုးကြည့်လိုက်တဲ့အခါမှာပကတိမျက်စိနဲ့မြင်တယ်လို့ဒီဉာဏ်လေးအောင်ကြီးစွမ်းအပ်ဖြင့်ထိုးစိုက်လိုက်တဲ့အချိန်အခါမှာသောယောဂီပုဂ္ဂိုလ်ရဲ့တဏ္ဍမတိရှိနေတဲ့သောကသကုဋ္ဌကအစုအပုံတွေကိုစနစ်တကျရှုလို့ရပြီဆိုရင်တော့ဣဇဒတလေဘိဒတလေခေါတုခေါပြန်ထက်ခါထက်ခါရှုပေးရတယ်။ဘာကြောင့်လဲ။ဣဇဒနဲ့ဘိဒတလှည့်စီလှည့်ပြီးခေါတုခေါပြန်ရှုပေးမှဘာဝနာဆိုတာအချိန်အကောင်းတက်ပါလေ။ဘာဝနာအချိန်အကောင်းလင့်ကျင်ပေးတာပဲ။အဲ့ဒီစနစ်နဲ့ရှုလိုက်လို့တယောက်မှအောင်မြင်နောက်တယောက်ပြောင်းကြည့်နောက်တယောက်လည်းအောင်မြင်ပြီဆိုခေါတုခေါပြန်ထက်ခါထက်ခါရှုဣဇဒာရှုလိုက်ဘိဒာရှုလိုက်ထက်ခါထက်ခါရှုရတယ်ရှုလို့အောင်မြင်ပြီဆိုအလားတူပဲနောက်တယောက်ပြောအဲ့ဒီပုံစံစနစ်အပြင်တယောက်ပြီးတယောက်ဣဇဒာရှုလိုက်ဘိဒာရှုလိုက်ရှောက်ကြံလိုက်တာအနည်းမှခုံတော့လောက်ဖြစ်သွားရင်တော့အဝေးကိုအလင်းတန်းလွတ်ကြည့်ပါအဝေးမှာဒီလင်းအောင်ကြီးစွမ်းအမ်းနဲ့တွေ့နေတဲ့ဝိညာဉ်တရိစ္ဆာန်တွေလူတွေတတဝါတွေဘယ်တက်ရှိတတဝါကိုမဆိုအကုန်လုံးဖမ်းပြီးစိုက်နေဒီရေခက်ဒီကျင့်ဒီကျက်ဒီစတဲ့ထိုးထိုးတတ္တဝါတွေအလုံးစိုက်ခိုင်းပါလေ။လင်းရောင်ကြီးစွမ်းအားထဲမှာမြင်နေတဲ့သရဝအလုံးကိုလိုက်ပြီးစိုက်ပြီးတော့တိုင်းတိုင်းတို့ယောက်ျားမင်းမပုဂ္ဂိုလ်တတ္တဝါရွေးနာတိရိစ္ဆာန်စသည်မတွေ့တော့ပဲ32ခုထားတာအစုပ်ကုန်ပဲတွေ့နေပြီဆိုရင်တော့ဒီချိန်ခါမှာတော်တော်လေးဘဂုဏဖြစ်ပြီလို့ခေါ်ရပါလေ။အဲဒီလိုဘဂုဏဖြစ်လို့ကြွန့်ကျင်လာပြီဆိုလို့ရှိရင်တော့ယောဂီပုဂ္ဂိုလ်ကလမ်းသုံးတော့ကြိုက်ကြိုက်လမ်းသွားလို့ရတယ်။သို့တော့ဒီလိုနှလုံးသွင်းတဲ့အပိုင်းမှာတော့သမောဟဝိနောဒနီအထကရာကြီးကတော့အာရိဂမိကပုဂ္ဂိုလ်ရဲ့အထုသဖြင့်ရည်ညွှန်းပြီးတော့ပြောထားတယ်။မောရဏကသေရာကိရကုဋ္ဌာတမနတိကာရဝပမနန္တိအာဟံသူရှိရှိအထကရာဆရာတော်တွေကတော့တတ်မှတ်ချက်ပေးထားတယ်။ကုဋ္ဌာတအနည်းအပြည့်နှလုံးသွင်းနေတာလည်းပမနဖြစ်တယ်လို့ဒီလိုတတ်မှတ်ချက်ပေးထားတယ်။သတ်အထုဆမှာပေါ့ကုဋ္ဌာတအနည်းအစုအပုံသုံးပန်းတန်းအနေအဖြင့်လည်းမြင်အောင်ကြည့်ရတယ်။အတုံးလိုက်အခက်လိုက်ပဲမြင်အောင်ကြည့်ပါ။ဆိုလိုရင်းလေးကတော့အယောင်ကိုလည်းနှလုံးမသွင်းနဲ့အောင်။ယွန်ရှားဆက်စုပ်ကိုပဋိကူလအနေနဲ့လည်းနှလုံးမသွင်းနဲ့အောင်။ဓာတ်အနေနဲ့လည်းနှလုံးမသွင်းနဲ့အောင်။ကုဋ္ဌာတအနေနဲ့မြင်အောင်တော့ပထမလက်ကျင်ပါလို့ဒီလိုသတ်မှတ်ချက်ပေးထားတယ်။သို့တော့ဒါကဒုတိယသတ်မှတ်ချက်ပါနော်။အဲဒီလိုကုဋ္ဌာတအနေနဲ့နှလုံးသွင်းလိုက်တဲ့အချိန်ခါမှာကုဋ္ဌာတတွေမတင်မဲ့အယောင်ကြီးထင်လိုက်ရင်တော့အယောင်ကတိုင်းလမ်းကူးနိုင်တယ်။ယောဂာသက်သောကပရိကုလအနေနဲ့ထင်နေထင်လာခဲ့မယ်ဆိုရင်တော့ပရိကုလမနတိကာရလန်ကုနိုင်တယ်။ဓာတ်အနေနဲ့ထင်လာမယ်ဆိုရင်တော့သုံးညတ္တဓာတ်ကမထန်လန်လိုက်နိုင်တယ်။ဓာတ်ကပထမအဖွင့်ပဲ။ဒုတိယအဖွင့်ကျတော့လန်းသုံးသွဲကြိုက်တဲ့လန်းသွားလို့ရပါတယ်။မိမိကကြွန့်ကျင်နေပြီဆိုရင်တော့နော်။ကုဋ္ဌာတတွေမှာဘဂုဏဖြစ်လို့ကြွန့်ကျင်နေပြီဆိုလို့ရှိရင်တော့လန်းသုံးသွဲကြိုက်တဲ့လန်းသွားလို့ရတယ်။ရင်ညညာတဲ့နေရာမှာရေအိုးလေးတစ်လုံးထည့်ထားရေအပြစ်ထည့်ထားတိုက်တဲ့ဘက်ကိုစောင်းသွင်းဒါဘက်ကိုသွင်းလို့ရတယ်ရင်ညညာနေတဲ့အတွက်ဆံမှုကောင်းခြင်းမှုကောင်းခြင်းဆံမှုလေးတွေထားအမှုဖြစ်လာတဲ့အခါရေလေးနဲ့တည်းပျော်ပျော်နှွံ့ညံ့နေတဲ့အချိန်ခါမှာဘယ်ပုံတန်တန်လုပ်ပြီးမုန်ဆံမုန်လုံဆံမယ်တိုက်တဲ့မုန်ပြုလို့ရတယ်တိုက်တဲ့ပုံတန်ပြုလို့ရတယ်ပျော်ပျော်နှွံ့ညံ့နေတဲ့အတွက်ဖြစ်ပါတယ်နော်အဲ့ဒီပုံစံအတိုင်းနဲ့ဘောဂနကုဋ္ဌာတရေအဘာဝကလိလလာလို့နိုင်နေပြီဆိုလို့ရှိရင်တော့ဘာဖြစ်မလဲ
Iwa mewa kutha dana mbakuna kalado pathaya didu mukhetu ekena mukhena vimoshe tadi. Agenka manata honato, agenka manata patikulato, agenka manata donyato kamathana upathei tadi yewa. Dhammoha vinyota ni chakra samyana niyalisa donga kwenso thare. No? Ari boga adayme, boga na kutha da diko awawasa lila na ninde achinsa gani sabiro. Nibando, when you are more uji dongune, do the landon to a dotin. Jaya langani, when doga machine, gilida doma, macho egan lunga bali me. You don't nibando, landon go see the dildo of Musan, no? Mama did turone a bango da uja di joni. Those are the good enough, the madi turome soye. When I got in and like him, the mama chip up. But he go like her, you just as over land like him, soye. ဗထမဇန်တမာတိပေါ့။ဘုံညတဒဂမထာနဲ့လိုက်ခဲ့မယ်ဆိုရင်ဥပ္ပဇရတမာတိဆိုင်။အဲ့ဒီတမာတိကိုအခြေခံပြီးတော့ယုံနာတင်းပြီးအကြောင်းတရားရှာဖွေပြီးအကြောင်းတရားနေတဲ့ကွာဒီယုံနာနေကိုလက္ခဏာရဲ့သုံးတန်တင်ပြီးရှုမယ်ဆိုရင်အရတ္တဖို့ပေါ့ရောက်နိုင်တယ်ကိလေသာတို့မှမချွတ်အေကံလွတ်မြောက်နိုင်တယ်လို့ဒီလိုသာပြောလို့ရင်ဖြစ်တယ်။တမာတိသခန်းပိုင်းမှာဒါလမ်းသုံးကိုကွင်းနေတယ်။ယုံနာ
အလောကြီးကရဝဏကတိုင်းလမ်းလိုက်ရတယ်အလောကြီးကရနပတိကုလမနတိကရနလမ်းလိုက်ရတယ်အလောကြီးကရသုံးရတဒဂမထာနလမ်းလိုက်ရတယ်အဲ့ဒီလမ်းသုံးသွဲ့အနက်ကဒီဌာနမှာတော့တစ်ချက်ကသုံးချက်ပြတ်တဲ့နီးပေါ့ကျေဥစွာပတိကုလမနတိကရလမ်းကိုတင်ပေးလိုက်ရေကြက်ကတော့ကုဋ္ဌာတဒကုမှာခိုင်ခန့်ခြင်းခြင်းနဲ့ရေကြက်လဲပါ နတကုဒီသောတနကုဋ္ဌာတမှာဝဏကတိုင်းလမ်းလိုက်ခဲ့မယ်ဆိုရင်တော့အယောင်ကတိုင်းလင်းမျိုးရနိုင်တယ်အယိုးတို့လိုဖြူတဲ့ကုဋ္ဌာတကိုအာယံယုပိအဖြူကတိုင်းကြောင်းရနိုင်တယ်ဆံမင်းတို့လိုညိုတဲ့ကုဋ္ဌာတကိုအာယံယုပိအညိုကတိုင်းရှုရတယ်မဲကြီးအစီခဲတို့လိုသုံးဟုတ်ဂျင်းငယ်တို့လိုဝါရဲကုဋ္ဌာတကိုအာယံယုပိအဝါယံကတိုင်းရှုရတယ် မေရလိုနေတဲ့ကုဋ္ဌာတတခုခုကိုအာယံယုပိအနိယံကတိုင်းရှုရတယ်အယံကတိုင်းလင်းမျိုးရတယ်အဲ့ဒီလင်းမျိုးတဲ့ကဝိပဿနာပင်ပုံစံကြနေပြီဆိုရင်တော့ထိုယောဂီတော်ကောင်းတွေကိုတိုင်းနေပြန်သိညမှာလဲဆိုရင်တော့အကုန်လုံးသင်ပေးပါနော်ဆိုတော့ဝိပဿနာမကုခင်ယောဂီပုဂ္ဂိုလ်ကိုတော့အနည်းဆုံးဩဒါဒကတိုင်းတစ်ခုလောက်ပေါ့အောင်တော့ဒီဌာနမှာသင်ပေးတယ်ဒီတော့ဩဒါဒကတိုင်းကိုဘာကြောင့်ရွေးချယ်
ကအသာဆုံးအများဆုံးထားပြီးတော့ဟောကြားထားတော်မူပါတယ်။ယောဂီတော်တော်ခမ်းမြောက်များကိုသုတေသနပြုကြည့်တဲ့အပိုင်းမှာလဲဒီအဖြစ်ရောကတိုင်းကိုရှိရတာစိတ်တွေအထူးကြည်လင်နေဆိုတော့ယောဂီအများစုကဝန်ခံကြတယ်နော်။ခရီးရှင်ကလည်းအသာဆုံးအများဆုံးအဖြစ်ရှိမှန်းတယ်။ယောဂီအများစုကလည်းအမတန်စိတ်ကြည်လင်တဲ့ကမ္မဋ္ဌာန်းတစ်ခုဖြစ်တယ်လို့သတ်မှတ်ကြတယ်။ဒါကြောင့်ဒီနေရာမှာအဖြစ်ကတိုင်းတစ်ခုကိုတော့သရုဒ္ဓဇံလောက်ပေါ့အောင်သင်ပေးပါတယ်။ဓမ္မဘတ်ရှင်ဘတ်ဆက်ရှင်ပါတယ်ဆိုရင်တော့ဝိပဿနာပိုင်းပုံစံကြတဲ့အချိန်ကမှတစ်ပတ်ပြန်ပြီးသင်ပေးပါတယ်နော်။ကဲဒီတော့အဖြစ်ကတိုင်းကိုအယောဇုကမ္မထံကနေစပြီးသင်ပေးလိုက်တယ်။သင်ပေးလိုက်တော့ဒီအယောဇုကိုခိုင်အောင်တစ်ခါပြန်ပြီးတော့သုံးဆန်တစ်ခါထားတဲ့ကအယောဇုကိုရွတ်ထုတ်ပြီးတော့ခိုင်အောင်လေ့ကျင့်အောင်မှဖြစ်တယ်။အဲဒီလိုခိုင်အောင်လေ့ကျင့်တဲ့အပိုင်းမှာတစ်ချက်ကိုနှစ်ချက်ပြအနေနဲ့ပဋိကုလမနတိကာရကိုရောပြီးသင်ပေးလိုက်ပါတယ်။ဒီတော့မိမိက32ခုဒါတာကိုရှုပွားတဲ့အချိန်ခါမှာအစ္ဆတ္တရှုလို့ပုကောင်းရင်အစ္ဆတ္တကအစနိုင်တယ်။ဗိဓိတရှုလို့ပုကောင်းရင်ဗိဓိတကအစနိုင်တယ်။ဒီတော့ကိုဗိဓိတကစတဲ့အပိုင်းပြောကြစို့နော်။အစ္ဆတ္တကနေရှုလဲပထမဇန်ပဋိကူလအနေနဲ့အစ္ဆတ္တအယောစုကိုနှလုံးသွင်းလဲပထမဇန်တမာတိပေါက်ပါတယ်။ဗိဓိတအယောစုကိုပဋိကူလရောင်ချာဆက်ဆုပ်ကိုအနေနဲ့နှလုံးသွင်းလဲပထမဇန်တမာတိပေါက်ပါတယ်။ဒီတော့ဗိဓိတပဲစကြစို့နော်။ဘာဖြစ်လို့လဲကတိုင်းကြတဲ့အခါကျတော့အစ္ဆတ္တကတမာတိဖြစ်တယ်တော့ဖြစ်တယ်သို့တော့ဇံမပေါ့ဘူးဗဟိတကုဋ္ဌာတ္တရေကသွမ်းမှန်ထားရင်ဇံတမာတိကိုပေါ့ရောက်နိုင်တယ်ဒါကြောင့်ဗဟိတကပဲစကြစို့နော်ဗဟိတစတဲ့အချိန်ခါမှာခုနကမိမိဖြစ်တဲ့ကထိုင်နေတဲ့ယောဂီသူတော်ကောင်းရဲ့လောကနဲ့ကုဋ္ဌာတ္တနဲ့မိမိရဲ့32ကုဋ္ဌာတ္တတို့ကိုသင်္ချာချက်မြင်အောင်ပြန်လေ့ကျင့်ရမယ်ဘေဘုံဘဂဗန္ဒီနာအဖြစ်ပြန်လေ့ကျင့်မလဲလို့မင်းရင်ဒါလီဘကြည်တင်ထားတဲ့အတွက်ဒါလီဘကစတမားတိဖြစ်တော်မှာသ
ထူထောင်လို့လေယောင်ကြီးစွမ်းအားတွေကသိအကောင်းလာပြီဆိုရင်မိမိနဲ့မိမိမှာရှိတဲ့32ခုထာတာစိတ်မှာရှိနေတဲ့ယောဂီတရောကောင်းရဲ့32ခုထာတာတွေကိုခောက်တော့ခောက်ပြန်50ခေါက်တော့ရှိကြည့်ပါရှိလိုက်လို့တတော်လေးကျင်းတော့ပြီဆိုတဲ့အခါကျတော့မှရှင်းတဲ့မှာရှိနေတဲ့ယောဂီတရောကောင်းရဲ့32ခုထာတာတွေကအယောစုကိုရွေးချယ်ပြီးထုတ်လိုက်ပါသမီးမင်းချင်းချက်တက်လက်တက်သွားရတဲ့အကြောင်းအယိုးဆိုပြီးတော့အစဉ်တိုင်းရှုကြည့်လိုက်အယိုးရောက်လို့အယိုးတွေကပေါ်လာတဲ့အခါမှာအယိုးကုထာတာခင်းရင်ရှားရှားညံ့ညံ့မြင်လာပြီးဆိုရင်တော့အားလုံးခြုံကြည့်လို့ကောင်းရင်ခြုံသာကြည့်ပါအယိုးအားလုံးကိုခြုံခြုံကြည့်ရတာကစိတ်ထဲမှာသိပြီးတော့ရှုလို့မကောင်းဖြစ်နေရင်တော့မိမိနှိမ့်ခိုက်တဲ့အယိုးတစ်ခုပေါ့ဥပမာခေါင်းခွန်လောက်ပေါ့နောက်သိခေါင်းခွန်လောက်ဖြစ်စေစိုက်ပြီးတော့သောအယောစုဤယွန်ရှာဆက်ဆုပ်ဖွယ်သဘောကိုအာယုံယူပြီးတော့ဗတိပါဠိလိုကြံ့ရင်ပฏิကူလပฏิကူလလို့ရှုနေပါမြန်မာလိုကြံ့ရင်လည်းယွန်စရာယွန်စရာလို့သာရှုနေပါယွန်ရှာဆက်ဆုပ်ဖွယ်သဘောညနေမှထင်နေပါသည်အဲ့ဒီလိုယွန်ရှာဆက်ဆုပ်ဖွယ်အနေနဲ့ရှုပွားသုံးသပ်လိုက်တဲ့အချိန်ခါမှာလေးအောင်ကြီးစွမ်းအားကလည်းရှိနေသေးတဲ့ရှိနေတဲ့အတွေ့သောယောဇာဆက်ဆုပ်ဖွဲ့အယောစုအာယုံ၌ဘာဝနာစိတ်ပြီးမကြင်ညီဝတ်စွာကပ်ပြီးတည်သွားလိမ့်မယ်။အဲဒီတော့အကယ်၍မြတ်နိုင်ယူလောက်ဘာဝနာစိတ်ကညီဝတ်စွာကပ်ပြီးတည်နေပြီဆိုရင်ပေါ့နောက်တစ်ထိုင်မှာတဏှာကြီးလောက်ရအောင်ကြိုးစားပြီးတော့တိုးပြီးဒိဋ္ဌံပြီးထိုင်ကြည့်။ဒီယောဇာဆက်ဆုပ်ဖွဲ့အယောစုအာယုံ၌ဘာဝနာစိတ်ကတဏှာကြီးသုံးဖို့နှစ်နာရီစသည်လောက်ညီဝတ်စွာကပ်ပြီးတည်နေပြီဆိုရင်တော့ဒိဋ္ဌံနိုင်လဲအောင်မြင်ပြီဆိုလို့ရှိရင်တော့ယူပတ်သုံးသနေတဲ့အယောစုကိုယွန်ချာဆက်ဆုပ်ဖွယ်ပฏิကူလအနေအချင်းယူပတ်သုံးသနေတဲ့ဘာဝနာစိတ်တွေကမိမိရဲ့နှလုံးအိမ်ဟရိယဝုဒ္ဓအတွင်းမှာမိတယ်ပြီဖြစ်ပေါ်နေသည်ဖြစ်ခြင်းကြောင့်နှလုံးအိမ်ဟရိယဝုဒ္ဓရှိရာဘက်သို့အာယုံဖမ်းပြီးစိုက်ကြည့်လိုက်ခဲ့မယ်ဆိုရင်ဝိတဝိသရပိတိဒုက္ခဧကကတာခေါ်တဲ့ဇိုင်းကံငါးပါးထိုးခြင်းကမှထင်ရှားနေတာတွေ့ရပါသို့သောယောဂီပုဂ္ဂိုလ်ဒီအစာပိုင်းမှာဝင်စားမှုများပါစေ၊ဆင်ခြင်မှုနည်းပါစေဆိုတဲ့ဒီသတ်မှတ်ချက်အထက်ခါများကပေးထားပါတယ်။ဒါကြောင့်ဇိုင်းဂါရီကိုခဏခဏဆင်ခြင်တဲ့လုပ်ငန်းကိုတော့အစာပိုင်းမှာမလိုက်ကျင်ပါနဲ့။ဒီပရမဇန်သမာဓိကိုခိုင်ခံ့အောင်ပရမဇန်ကိုဝင်စားနေတဲ့လုပ်ငန်းကိုကျင့်ဆောင်များစွာထပ်ခါထပ်ခါလိုက်ကျင်ပေးပါ။လိုက်ကျင်လို့အောင်မြင်ပြီဆိုတဲ့အချိန်ခါကျမှဒီတော်တော်လေးခိုင်ခံ့လာပြီ၊ကျင့်တတ်ပြီဆိုတဲ့အချိန်ခါကျမှဒီဇိုင်းကားတွေကိုပြန်ပြီးဆင်ခြင်ကြည့်ပါဝိတ္တယွန်ရှာဆက်ဆုပ်ကအယောစုအာယုံပေါ်တို့စိတ်ကိုရှေ့ရှုတင်ပေးခြင်းတကောဝိသရယွန်ရှာဆက်ဆုပ်ကအယောစုအာယုံကိုထက်ခါထက်ခါသုံးသဆင်ခြင်နေခြင်းတကောမိတိယွန်ရှာဆက်ဆုပ်ကအယောစုအာယုံကိုနှစ်သက်နေခြင်းတကောဒုက္ခယွန်ရှာဆက်ဆုပ်ကအယောစုအာယုံဤအရတာကိုခြံခြံတတခံစားနေခြင်းတကောဧကကတယောဇာဆက်ဆုပ်ဖွဲ့ယောဇုအာယုံတခုတည်းပေါ်သို့သိကြရောက်နေခြင်းသောပေါ်ပြီးငင်းနေခြင်းသောပေါ်အတိဆိုင်ကံကားပါသင်ချနေလိမ့်မယ်ဒီနေရာမှာတချို့ကတော့မေးတတ်ကြတယ်ဒီလောက်တော့ယောဇာဆက်ဆုပ်ဖွဲ့ကောင်းနေတဲ့ယောဇုအာယုံကိုဘယ်လိုနှစ်သက်နိုင်မလဲပီတိဘယ်လိုဖြစ်မလဲမေးကြတယ်ဘာဝနာရဲ့စွမ်းအားကြောင့်ဒီအချိန်ခါမှာပီတိဖြစ်လာတယ်အထူးသဖြင့်ပရိဘာကအယောဇုကပရိဘာကနမိတ်ဖြင့်ကူးသွားပြီဆိုရင်တော့အမတန်ကြည်လင်တန်ရှင်းသွားပြီထို့ချင်းခါမှာယောဂီတော်ကောင်းကဒီဘာဝနာရဲ့စွမ်းအားကြဘုနဲ့ကပီတိတို့ဒုက္ခတို့ခေါ်တဲ့ဇန်ကားတွေထင်ရှားလာတာဖြစ်ပါတယ်လောကအနေနဲ့ပြောရင်တော့ဒကာကြီးတွေဒီကမကြီးတွေငပိညွှန်ရှာဆက်ဆုပ်ဖွဲ့မကောင်းဘူးလားဟမ်ကောင်းတယ်ကောင်းနေတဲ့ဒီငပိကိုဒီသေးချာချာကြက်ကြရဏဆက်ပြုတ်ပြင်ဆင်ပြီးတော့ကျွမ်းကျင်တဲ့ပုဂ္ဂိုလ်တို့ကသမင်းပွဲအလယ်မှာဆက်ထားလိုက်ရင်ဒီငပိယွန်ရှာဆက်ဆုပ်ပဲကောင်းတဲ့ငပိမနှစ်သက်ကြဘူးဟင်ဒီပုံစံပဲဟုတ်တယ်ခွန်းလားဘာတော့ငပိအတိုင်းကြည့်ရင်တော့ယွန်ရှာတော့မှန်နေပေါ့တို့တော့လေညံတို့ပဲဖြစ်အောင်ပြုပြင်ပြီးတော့သမင်းပွဲအလယ်ဆက်ထားလိုက်တဲ့အချိန်ခါမှာသူ့မှာနှစ်သက်ညံတို့ပဲရအချက်ကလေးတွေပါမနေဘူးလားပါနေတယ်ဒါကြောင့်လူတွေကနှစ်သက်ကြအဲ့ဒီတော့ပဲအယောဇုဟာပထမတော့ယောဇာဆက်ဆုပ်ပဲတကောမှန်တယ်ဒါပေမဲ့ဘာဝနာအရှင်ကညင်လာတဲ့အခါဘာဝနာရဲ့စွန့်အားကြောင့်နှစ်တဲ့ခွဲတစ်မျိုးဖြစ်လာတယ်နော်ဒါကြောင့်အဲ့ဒီမှာပီတိတို့ဒုက္ခတို့ပေါ်လာခြင်းဖြစ်ပါတယ်အဲ့ဒီဇိုင်းကငါးပါးထင်ရှားပြီဆိုလို့ကျင်တော့ကတိုင်းကိုကျင်တဲ့ယောဂီတို့အကောင်းကတော့ဘာလုပ်ရလဲ
ကျွန်းကြဆက်စုပ်ပဲပရိကုလမနတိကာရလုံငှရကိုတတော်ခမ်းမြတ်ပြီးအယောသူတွေကိုဖြန့်ပြီးလေ့ကျင့်ပေးရတယ်ဝိဓမ္မစရှိလို့အောင်မြင်ဣဇဒ္ဓမ္မတဖန်ပြောင်းရှုကြည့်ဣဇဒ္ဓမ္မလဲယွန်းကြဆက်စုပ်ပဲပရိကုလအနေနဲ့နှလုံးသွင်းလို့တဏှာဤနှစ်နာရီလောက်ညီဝဆောကပ်ပြီးဒီနေဇိုင်းကငါးပါးကလည်းသင်္ချာပြီးဆိုရင်နောက်ဗိဓမ္မနောက်တစ်ယောက်ပြောင်းကြည့်နောက်တစ်ယောက်မှလဲယွန်းကြဆက
ဒီထွေတော့တိတ်ဟန်ကြသွားပြီတိတ်ဟန်ကြသွားပြီနော်အဲဒီလိုဟန်ကြတဲ့အချိန်ခါမှာအနည်းဝန်းကျင်မှာအောင်မြင်မှုရရင်အဝေးအထိဖြစ်ပြီပါလဲအောင်ကြီးဖြတ်သွားတဲ့လမ်းထဲမှာတွေ့နေတဲ့ရွယ်ရင်ရွယ်ရင်တိတ်ဆန်းနေကြတဲ့ခက်တဲ့လူတွေအားလုံးကိုပဲဖမ်းဆက်ကြည့်အားလုံးအယောစုအစုပုံကြီးတွေ့ရရွံ့ကြဆက်စုပ်ပဲပဋိကူလအနေနဲ့နှလုံးသွင်းနိုင်ရမယ်အဲဒီလိုရွံ့ကြဆက်စုပ်
ကျူလိုက်တိုင်းမှာအယောဇုတွေကိုကျူလိုက်တိုင်းဗရမဇန်တမာတိဆိုက်အောင်တော့အလုံးအယောဇုကိုကျူတိုင်းကျူတိုင်းလက်ကျင်ပေးဖို့လိုအပ်ပါတယ်ပြီးတော့ကျူလိုက်တိုင်းမှာအယောဇုတွေကိုကျူလိုက်တိုင်းဗရမဇန်တမာတိဆိုက်ပြီဆိုလို့ရှိရင်အဲ့ဒီဗရမဇန်တမာတိကိုအခြေခံပြီးတော့ဝိပါဒနာကျင့်တဲ့အရဟတဘုရားကိုမရောက်နိုင်ဘူးလားမရောက်နိုင်ပါတယ်ရောက်တဲ့အထုံးလေးကိုဝိသုဒ္ဓိမေအထက်ကရပထမအတွဲသံ
ကြောင့်ကြောင့်ရပြီးတော့အထုပ်တွေပိုက်ပြီးအိမ်တွေကအဆင်းဆင်းနာကလည်းသူကကောင်းကောင်းမမှန်မဟုတ်ဘူးနတ်သမီးတပါးလို့အမတန်လှပအောင်သူ့ကိုယ်သူအလှဆုံးပြင်ပြီးမှဆင်းငါလိုကောင်းမှာကိုဘယ်လိုထင်တယ်လို့နည်းနည်းအကြောင်းပြခြင်းနဲ့သဘောနဲ့အတူပါတယ်နော်အလှဆုံးပြင်ပြီးတော့အိမ်တွေကဆင်းပြီးအတော့လက်ခုလက်တနည်းမှာမထင်ကြည့်နဲ့ရင်ဆိုင်ကြောတော့မထင်ကြည့်ပုံမှာနှောင်ဖွဲ့တဲ့စိတ်ထ
ထေကြီးကကြားလိုက်တဲ့အချိန်ခါမှာညီနေတဲ့အမျိုးသမီးရဲ့ဘောကိုဖန်ဆက်ပြရတာဖြစ်တယ်။ဘောကိုဖန်ဆက်လိုက်တာနဲ့အတုပတင်ညာဖြစ်ခြင်းပေါ်လာတယ်။အတုပတင်ညာဆိုတာကတော့ဒီ32ခေါဋ္ဌတရီကိုပရိကုလရွန်ချဆက်ဆက်ဆွဲအနေနဲ့ရှုပသုံးသပ်တဲ့ဘာဝနာလုပ်ငန်းရပ်ကိုဟောဂိရိမအနန္တတုတ်တာမြတ်မှာမြတ်စွာဘုရားကသဝိညာဏကအတုပဆိုတဲ့အမည်နဲ့ဟောထားပါတယ်။ဝိဇ္ဇာတုတ်တံမြန်မာလဲအလားတူပဲသဝဉာဏကအတုပါဆိုတဲ့အမည်နဲ့ဟောထားပါတယ်။အဲ့ဒီအတုပတင်ညာကိုပြောလို့ရင်ဖြစ်ပါတယ်နော်။ဒါကြောင့်အဲ့ဒီအတုပတင်ညာကိုရလိုက်တဲ့အချိန်ခါမှာမထေရကြီးပါလို့တယ်။သတ္တဒန္တတိကံဒိဋ္ဌဝါပုပ္ပတင်ညာအနုတ္တရိသတ္ထေဝသောထိတော်ထေရအရဟတံအဘဘုနီဆိုပြီးဒီလိုဖွင့်ထားတယ်။ဘောကိုဖန်ဆက်လိုက်တဲ့အခါမှာပရိကုလယွန်ချာဆက်တော့အနေနဲ့အတုပအနေနဲ့နှလုံးသွင်းလိုက်တော့ပရမဇန်တမတိစိုက်ပြီ။သောပရမဇန်တမာတိကိုအခြေခံ၍ယုံနာဓမ္မသင်္ခါရတရားတွေကိုသိသိပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်တော့မူရထိုနေရာမှာယက်တီလေးအရတ်တခုကိုရောက်သွားတယ်။ဉာဏ်ကြီးလာကိုရောလို့မေးကြတော့ရှိသူကဒီမှာအထက်ကရာကပုပ္ပသင်ညာအနုတ္တိဆိုဒီလိုဖွင့်ထားပါတယ်။ရှေ့တုန်းကဒီအတုပကမ္မဋ္ဌာန်းကသူပေါင်းများနေကြကမ္မဋ္ဌာန်းတခုဖြစ်တယ်။ဘုမဒီအမျိုးသမီးနဲ့ယုံနဲ့တွေ့မှဉာဏ်ဆိုင်တွေ့ကြမှစပြီးအထုတဲ့ကမ္မထံမဟုတ်ဘူးဒီပရမဇန်တမာတိကိုအခြေခံပြီးတော့ဝိပဿနာဘာဝနာကမ္မထံကိုကြီးပြန်နေတာကလည်းကျင့်ခံများစွာဖြစ်ပါလေပြုခွက်တွေကလည်းစုံပြီးကျင့်ခံများစွာလည်းထက်ခက်တက်ကရှုထားပြီးဖြစ်တဲ့ယောဂီသူတော်ကောင်းအဖို့မိမိနှိမ့်ချရသင်္ခါရတရားတစ်ခုကိုလက္ခဏာရင်သုံးတာတင်ပြီးရှုပသုံးတာခဲ့မယ်ဆိုရင်ဝိပဿနာဉာဏ်တွေကလည်းရင့်ကျက်လာပြီးဆိုရင်မဉဏ်ဖုန်ဉဏ်ဆက်နေလိမ့်တာဖြစ်ပါလေနော်ဘာဖြစ်လို့လဲသင်္ခါရတရားအလုံးကိုကျင့်ခံများစွာထက်ခါထက်ခါဝိပဿနာဉာဏ်နဲ့တည်ရှိထားပြီးဖြစ်နေတယ်။မဲ့ဝင်ကဏ္ဍမှာဆိုလိုတာကရုပ်ကိုရှုကြိုက်မဉဏ်ဆိုင်လဲမဉဏ်ဆိုင်လောကဆိုင်နေတဲ့ဝေဒနာတရားသင်္ခါရဝิญဉ်ခေါ်တဲ့နံတရားတွေကိုစုပေါင်းသုံးတာခိုင်မှလဲမဉဏ်ဆိုင်လောကဆိုင်နေတယ်။လို့ဆိုမတိကြံကြောပြိစ္ဆာသမုပ္ပါအင်္ဂါရတ္တိကိုလက္ခဏာရသုံးတာတည်ပြီးဝိပဿနာစုပေါင်းသုံးတာခိုင်မှလဲမဉဏ်ဆိုင်လောကဆိုင်နေပါလေ။ဇန်တရားတွေကိုဝိပဿနာစုခိုင်မှလဲမဉဏ်ဆိုင်လောကဆိုင်နေတယ်။ဒါကြောင့်ဒီနေရာမှာဒီမတိကြီးက
အတုပဘာဝနာကမ္မထံလို့ခေါ်ဆိုအပ်တဲ့ပရိကုလမနတိကာရအနေနဲ့ဒီအယောစုကိုခံပြီးနှလုံးသွင်းလိုက်နှလုံးသွင်းပြီးပရမဇန်တမာတိကိုဆိုက်အောင်တမာတိထူထောင်ပြီးတော့ဒီသင်္ခါရတရားပရမဇန်ဥဆောင်နေတဲ့ဒီသင်္ခါရတရားတွေကိုလက္ခဏာ၄သုံးတာဒီဝိပဿနာရှုပါတဏှာမှာမထေကြီးနဲ့ဆုံတော့မထေကြီးကိုမေးတယ်မြတ်စွာဘုရားအမျိုးသူအရှင်ဘုရားအမျိုးသမီးတို့မတွေ့မြင်လိုက်ဘူးလားလို့မေးတယ်အဲ့ဒီချိန်ကမှမထေကြီးကဗာပြန်ဖြေလဲနာဘိဇာနာမိအိဋ္ဌိဝါပုရိသောဝါဣတောကတောအဘိဇာအဋ္ဌိသင်္ဃတောကိစ္စတေတမဟာပတိဥပါဒကဒါယကဣတောဤယမကတောသောယိနေတဲ့ပုဂ္ဂိုလ်ဒီကအိဋ္ဌိဝါအမျိုးသမီးဟု၍လက်ကပုရိသောဝါအမျိုးသားဟု၍လက်ကဟံဃာတိနာဘိဇာနာမိမသိပါဒီကနေသွားနေတဲ့ပုဂ္ဂိုလ်ကအမျိုးသမီးပဲအမျိုးသားပဲလို့တော့ငါတော့မသိဘူးအဘိဇာတကယ်ရှိစေအဖြစ်တော်ကဧတဧတအဋ္ဌိသင်္ဃမဟာတိလမ္မာကြီးဘောနဲ့ဧတဧတအဋ္ဌိသင်္ဃတော့ဤအယောဇူကြီးတစ်ခုဒီကိစ္စတိကိစ္စတိတော်ရည်နေပါပေ၏တကယ်ပြောရင်တော့လမ်းပေါ်မှာအယောဇူကြီးတစ်ခုလျှောက်သွားနေတာတော့ငါတွေ့လိုက်တယ်ဒါဖြင့်တခါကြီးတွေဒီမိုင်းကြီးစဉ်းစားကြည့်တာနော်ဒီအယောဇူကမ္မထတစ်ခုကိုပိုင်းပိုင်းနိုင်နိုင်စီးပြန်နိုင်မယ်ဆိုလို့ရှိရင်တော့ရာဂတိုက်ချင်ရင်လုပ်ငန်းတွေမှာတော့အောင်အောင်မြင်မှုမရနိုင်ဘူးလားရနိုင်နေအကြိမ်ကြီးလိုက်တဲ့အယောဇုကြီးပဲဒီနေ့မှာရောင်ကြမိမှာပုဂ္ဂိုလ်တ attva ဆိုတာမတွေ့တော့ဘူးဆိုလို့ရှိရင်လည်းဒီကကြီးတက်တရာမရနိုင်ဘူးလားဟမ်တက်တရာမရနိုင်ဘူးလားရနိုင်ပါလေနော်တက်တရာတဲ့ဘုခုမိမိတို့ကဘာဝနာစွန့်အရှင်ကောင်းလို့လမ်းမှန်လျှောက်တတ်မယ်ဆိုလို့ရှိရင်အရတ်တဘောအထိရောက်မလို့နိုင်ဘူးလားရောက်သွားနိုင်နေကဲဒါကြောင့်ဒါကပဋိကုလမနတိလက္ခဏာလမ်းကနေပြီးတော့အရတ္တဘောကနိဗ္ဗာန်ကိုဝင်သွားတဲ့ပုံစံတစ်ခုပဲနော်အဲ့ဒီပုံစံအတိုင်းမိမိတို့ကအရတ္တဘောကမတော်သေးဘဲကတိုင်းဘက်ကိုကြွကျင်နေကြလို့ရှိရင်တော့ဘုနကအယောဇုတွေကအယက်ခင်နဲ့တော့ပြတ်အောင်ဖြန့်ထားပြီးပြီးဤလိုက်တဲ့အယောဇုကြီးပြင်ပြီးဆိုလို့ရှိရင်သောချင်းခံမှာမိမိရှိတဲ့တက်ကဗိဒ္ဓအယောဇုတစ်ခုပြန်ရွေးချယ်လိုက်ပါရှင်တဲ့တက်ကယောဂီတော်ကန်တို့ရဲ့အကောင်းဆုံးကတော့ခေါင်းကုန်ပေါ့နတ်စီခေါင်းကုံလောက်ကိုမိမိကနေပြီးတော့လင်းအောင်ကြီးနဲ့ထိုးဆက်ပြီးတော့ထိုးခေါင်းကုံရဲ့ရွှေချာဆက်ဆုပ်ကတပတ်ကိုညနေမြင်အောင်ကြည့်ပြီးတော့ပဋိကူလအနေနဲ့နှလုံးသွင်းလိုက်နှလုံးသွင်းလိုက်လို့ဗရမဇန်တမာတိလည်းဆိုက်လာပြီးဒီအယောကဖြူဖွေးလည်းလာပြီးဆိုလို့ရှိရင်တော့ဘာလုပ်ရမလဲအဲ့ဒီအချိန်ခါမှာအဖြူရောင်ကတိုင်းကိုကြောက်နေပါတယ်ပြီးတော့ဒီကျင့်စဉ်တွေကိုဘုရားရှင်ဟောထားတာရှိပါသလားလို့မေးရင်လေဘိဗာရဏဇံဆိုတဲ့အမည်နဲ့မဟာပရိနိဗ္ဗာန်တုတ်တန်ဆက်တဲ့ထိုးထိုးတုတ်တန်ဒီမှာရောအဘိဓမ္မာဒေသနာမှာရောမြတ်စွာဘုရားဟောထားတာရှိပါတယ်နော်။ဣဇဒရူပတိညိဗိဒ္ဓရူပနိဗ္ဗတတိဒုဟနာဒုဗ္ဗနာတိတာနိအဘိဘုံယဇဏမိပတ္တမိတိဧဝတိညိဟောတိဣဒံပထမအဘိဗာရဏံစသည်ဖြင့်အဘိဗာရဏဇံဆိုတဲ့အမည်နဲ့မြတ်စွာဘုရားဟောထားပါတယ်။အဲ့ဒီအဘိဗာရဏဇံရဲ့ရှုခွင့်တွေကိုအပြစ်အဆုံကတော့မမောဟဝိညာဒနိအထက်ခရကပြည့်ပြည့်စုံစုံလေးဖွင့်ထားပါတယ်။ဒီတော့ဒီအဘိဓါရဏသံသရာကတော့ဆန့်ကျင်တဲ့နိဝရဏတရားတွေကိုလည်းလွန်မှုဖြီးစီးနိုင်တဲ့စွမ်းအားရှိတဲ့ဇန်လို့ဆိုလိုတဲ့တစ်ချက်နောက်တစ်ချက်ကတော့အမတန်သေးငယ်နေတဲ့ကတိုင်းဝန်ကိုတော်လည်းပဲအမတန်အနန္တစက္ကဝဠာတို့တိုင်အောင်ဖြတ်မယ်ဆိုရင်လွန်မှုဖြီးစီးပြီးဖြတ်နိုင်တဲ့စွမ်းအားရှိတဲ့ဒါကြောင့်ဒီဇန်တွေကိုအဘိဓါရဏဇန်လို့ခေါ်ပါတယ်မဲကြီးတို့လည်းအမတန်သေးငယ်နေတဲ့ကတိုင်းဝန်လေးတစ်ခု32ကွဋ်ထာတာတက်ကအသေးဆုံးကွဋ်ထာတာတခုရေးကြည့်ပေါ့အဲ့ဒီသက်ကြီးတို့လိုအသေးဆုံးကွဋ်ထာတာလေးတခုရဲ့အညိုရောင်ကိုအာယုံယူပြီးတော့အညိုညိုလို့ရှုကြည့်အဲ့ဒီအညိုရောင်ကိုဖြန့်ကြည့်အနန္တစက်ကြဝဠာတိုင်အောင်ဖြန့်ဖြန့်လို့ရတယ်ဒါကတိုင်းဝန်ကိုလွယ်လွယ်ကူကူဖြင့်လွန်မှုဖြီးစီးနိုင်တဲ့စွမ်းအားလေးခေါ်တယ်ဒီတော့ကတိုင်းဝန်ကိုလည်းလွန်မှုဖြီးစီးနိုင်တဲ့စွမ်းအားရှိတယ်နိဝရဏတရားတွေကိုလည်းလွန်မှုဖြီးစီးနိုင်တဲ့စွမ်းအားရှိတယ်ဒါကြောင့်ဒီဇန်လေးကိုအဘိဗာရဏဇန်ဆိုပြီးတော့မြတ်စွာဘုရားအမိတက်ပြီးဟောထားပါတယ်။အဲဒါဒီမှာခုနကအယောကုဋ္ဌတာကိုယွန်ချာဆက်ဆုပ်ပဲပရိကုလအနည်းနဲ့နှလုံးသွင်းလိုက်လို့ပရမဇန်တမာတိလည်းဆိုက်ပြီးဒီကောင်းကအယောကဖြူဖွေးလေလာပြီးဆိုလို့ရှိရင်တော့ယွန်ချာဆက်ဆုပ်ကိုအနည်းနဲ့နှလုံးမသွင်းတော့ပဲအဖြူရောင်ကိုအာယုံဆက်ပြီးတော့အဖြူကြီးလို့နှလုံးသွင်းတော့ပါဠိလိုကြည့်ရင်တော့ဩဒတာဩဒတာလို့နှလုံးသွင်းမှာအဲဒီလိုနှလုံးသွင်းလိုက်တဲ့အချိန်ခါမှာအယောဒီပြောက်ပြီးတော့အဖြူရောင်အဝန်းအဝိုင်းကျန်နေတဲ့အတိတ်ကရှိပူထားတဲ့ပါရမီအရှင်ဝါအကောင်းတည်တဲ့တတော်ကောင်းများအဖို့ကတော့
အပြူအပြူလို့စိုက်လိုက်တဲ့နေ့တကယ်နေတဲ့အလုံးအပြူကြီးကြီးကဒုက္ခတို့တကြီးကြီးကျက်ပြန့်သွားတယ်။ရုံပြပြီးတော့ရက်ဆိုင်မင်းနဲ့ကြိလိုက်တဲ့အလုံးဖြူသွားတတ်တယ်။ဖြူသွားရင်တော့ပြန်ပြီးဆွဲမစုပါနဲ့နော်။အကြံရင်းနဲ့ဒီအပြူကမကြံမပြန့်မဲနဲ့အဝဲဝိုင်းတန်တန်အားဖြင့်တည်ငြိမ်နေပြီဆိုရင်တော့ထိုအပြူမှာဘာဝနာစိတ်ကိုတဏှာကြီးလောက်ငြင်းဝတ်စွာကပ်ပြီးတည်နေအောင်ကြိုးစားပါ။ဒိဋ္ဌံပြီးတိုင်းပါ။အပြူအောင်အာယုံနဲ့အပြူကတိုင်းဝအာယုံနဲ့တဏှာကြီးငြိမ်းပါစေစသည်ဖြင့်ဒိဋ္ဌံပြီးဆိုင်ကြည့်။ဒိဋ္ဌံလိုက်လို့တဏှာကြီးလောက်ငြိမ်းပြီးဒီအပြူကတိုင်းဝကလည်းအမတန်ကြည်လင်တန်ရှင်းလာပြီဆိုရင်တော့အဲ့ဒီအချိန်ကမှအပြူကတိုင်းဝကိုဖြန့်ပေးရတယ်။ဘာဖြစ်လို့ပြန်နေရလဲလို့မင်းတို့ဝိသုဒ္ဓိမေအထက်ကရာဆရာတော်ကတော့ဒီကတိုင်းဒီမှာနမိတ်ကိုတိုးပေါ်အောင်ပြုလုပ်ခြင်းဒီသိရတိတိကဘာဝနာစိတ်ဒီကတိုင်းဝအာယုန်နဲ့ကြာမြင့်စွာတည်တံ့ခိုင်ခန့်နှံ့ရဲ့အတွက်ရည်ရွယ်ပြီးတော့ဖြန့်ရတယ်လို့ဒီလိုသတ်မှတ်ချက်ပြောထားတယ်ကတိုင်းဝကိုမပြန်မဲနဲ့ရှုပ်ရင်လေဒီအပ္ပနာခေါ်တဲ့ဇန်သမာဓိမဆိုင်ဘူးတော့မဟုတ်ဘူးဆိုင်တို့တော့ဒီဇန်သမာဓိဒီကြာချင်းစွာမတီးတတ်ဘူးဇန်သမာဓိကြာချင်းစွာတည်တံ့ရဲ့အတွက်ကတိုင်းဝကိုဖြန့်ပေးရတယ်ထက်လိုက်တဲ့အချိန်ခါမှာပိုင်းခြားပြီးတော့ဖြတ်မှာအဝတ်တထည်ဖြာတစ်ခုကိုဖြန့်ပြီးခင်းလိုက်တယ်လို့ပိုင်းခြားမှုမရှိဘဲနဲ့တော့မဖြတ်မှန်းနဲ့ဆိုပြီးဒီလိုသတ်မှတ်ချက်ပေးထားတယ်။ဒါကြောင့်ဘဝဝိုင်းအတိုင်းမိမိရဲ့ဉာဏ်အနုဘောနဲ့နှိမ့်ချိန်ချင့်ချိန်ပြီးတော့သုံးလမပြန့်ပါစေဆိုပြီးအဝိုင်းတိုင်းပြန့်အောင်ဖြန့်ကြည့်။သုံးလမဖြန့်လို့မှမပြန့်ရင်နှစ်လမပေါ့နှစ်လမမှမရလဲတစ်လမပေါ့အဲ့ဒီနည်းကနေအဖြစ်ဒီအဝိုင်းကိုဖြန့်ဖြန့်လိုက်လို့ချင်းဒီကတိုင်းဝန်းဒီနည်းနည်းလှုပ်ချင်းလှုပ်သွားတတ်တယ်။အဲ့ဒီလိုလှုပ်သွားပြီဆိုလို့ချင်းလည်းအဖြူအဖြူလို့ငြင်းအောင်ပြန်ရှုရတယ်။ငြင်းလို့ကြည်လင်တောက်ပါလာပြီဆိုရင်နောက်ထပ်သုံးလမှပြန်ပါသေးဆိုထပ်ဖြန့်ကြည့်။အဲ့ဒီနည်းကနေအဖြစ်ဖြန့်လိုက်ငြင်းအောင်ပြန်ရှုလိုက်ဖြန့်လိုက်ငြင်းအောင်ပြန်ရှုလိုက်။အဲ့ဒီလိုဖြန့်လိုက်တာကတိုင်းဝန်းဟာတကယ်ကြီးကြည်ပြန့်ပြီးနောက်ဆုံးအရက်ကလေးနဲ့အလုံးပြန်တော့ပါသေး။အရက်စင်းနဲ့ကြည့်လိုက်တဲ့အကုန်လုံးဖြူပြီးတော့မိမိအတွင်းအစ္ဆဒကြည့်လို့ဖြူနေရတယ်။အဖြူဒီအလုံးအစ္ဆဒဗိဒ္ဓမကွဲတော့ပဲတစ်ဆင့်ချင်းဖြူနေရတယ်။အလုံးဖြူပြီးဆိုတဲ့အချိန်ခါကျတော့မှနိုင်ငံတစ်ခုမှအုတ်ထုတ်ကလေးဖြူနေတဲ့နိုင်ငံတစ်ခုမှအုတ်ထုတ်ကလေးတလုံးသွားပြီးဖိတ်ထားလိုက်ကလေး။ဒီအဖြူကတိုင်းဝန်းရဲ့အလယ်လောက်မှာမိမိရဲ့ဘာဝနာစိတ်ကလေးကိုညှိနှိုင်းစွာကပ်ပြီးတော့အဖြူအဖြူလို့ပြန်ရှိပြီးတော့အဲ့ဒီလိုရှုလိုက်ပြီဆိုလို့ရှိရင်ဒီအဖြူရောင်ကတိုင်းအောင်အောင်ဝိုင်းဆိုတဲ့အာယုံကမိမိရဲ့စိတ်ကိုထိမ့်ချုပ်ထားတဲ့စွမ်းအားလေးဒီခါမှတွတ်တယ်။သိပြီအပြင်းကိုမပြေတော့ဘဲနဲ့ကတိုင်းအာယုံနဲ့ညီဝစွာကပ်ပြီးဒီနေလိုက်။ဒီနေပြီဆိုလို့ရှိရင်တဏှာကြီးလောက်ရသည့်အထိဒိဋ္ဌံပြီးတော့ထိုင်ကြည့်ပါ။တဏှာကြီးလောက်ရလို့ထိုင်တိုင်းထိုင်တိုင်းတဏှာကြီးလောက်အနည်းဆုံးဒိဋ္ဌံနဲ့အောင်မြင်ပြီဆိုလို့ရှိရင်တော့မိမိရဲ့နှလုံးအိမ်ရှိရာဘက်ကိုလှမ်းမြော်ပြီးကြည့်လိုက်ရင်ဆိုင်ကံကားပါထင်ရှားနေလိမ့်မယ်။ဝိတ္တအဖြူရောင်ပရိဘာကနမိတ်အာယုံဘောသို့စိတ်ကိုရှိရှိတင်ပေးခြင်းသဘောဝိဇာရအဖြူရောင်ပရိဘာကနမိတ်အာယုံကိုထက်ခါတက်ခါသုံးသဆင်ခြင်ခြင်းသဘောပိဋိအဖြူရောင်ပရိဘာကနမိတ်အာယုံကိုနှစ်တဲ့ခြင်းသဘောဒုက္ခအဖြူရောင်ပရိဘာကနမိတ်အာယုံဤအရတာကိုချမ်းချမ်းသာသာခံစားခြင်းသဘောဣဇဂတအဖြူရောင်ပရိဘာကနမိတ်အာယုံတခုတည်းဘောသို့စိတ်ကြရအောင်နေခြင်းတဘောတည်ငြိမ်နေခြင်းတဘောဒီဆိုင်က၅ပါးသင်္ချာအရိယဆိုင်က၅ပါးသင်္ချာလာပြီဆိုလို့ရှိရင်တော့ဒီပထမဇန်တမာတိကိုဝတိဘော၅ဌာနနိုင်နေအောင်တော့တပံပြန်ပြီးလေ့ကျင့်ပေးပါအာဝဇဏဝတိဝိဇ္ဇာဝခဏဝတိဆိုတာကတော့ဇန်အင်္ဂါတွေကိုသင်္ချင်းတဲ့ဝတိဘော၂ခုဖြစ်ပါတယ်ဇန်အင်္ဂါတွေကိုသင်္ချင်တဲ့မနောဓာရိကဇောဝတိစိတ်အစဉ်နဲ့သင်္ချင်တော့မနောဓာရဝဇ္ဇနဲ့လည်းသင်္ချင်တယ်ရောစိတ်တွေနဲ့လည်းဆင်းရဲနေမနောဓာရနဲ့ဝဇန်းနဲ့ဆင်းရဲမှုကိုတော့အာဝဇနဝတိရောစိတ်တွေနဲ့ဆင်းရဲမှုကိုတော့သစ္စာဝခဏဝတိလို့ဒီလိုနှစ်ခုခွဲထားတယ်။ဇာယငါတွေကိုနိုင်နိုင်နင်းနင်းဆင်းရဲလို့ရအောင်လေ့ကျင့်ထားပါ။အတိဌာနဝတိဘုဒ္ဓသမာသစ္စနဝတိဆိုတာကတော့မိမိဇံကိုဝင်စားခြင်းဝင်စားခြင်းနဲ့အချင်းဝင်စားလို့ရအောင်လေ့ကျင့်ထားပါ။ဘုဒ္ဓနာဝတိစရာကဇမ္မထခြင်းထခြင်းတဲ့အချိန်ထလို့ရအောင်သိကျင်ထားပါ။အတိဌာနာဝတိစရာကတော့တဏှာကြီးဇံဝင်စားခြင်းတဏှာကြီးဒိဋ္ဌံပြီးထိုင်ကြည့်။တဏှာကြီးဇံဝင်စားခြင်းတဏှာကြီးဒိဋ္ဌံပြီးထိုင်ကြည့်။မိမိဒိဋ္ဌံနဲ့အတိုင်းအောင်မြင်မှုရအောင်သိကျင်ထားပါ။ပေါင်းလိုက်တော့ဝတိဘော၅ဌာန်။အဲ့ဒီဝတိဘော၅ဌာန်နဲ့နည်းအောင်သိကျင်ပြီးတဲ့အချိန်ခါမှာဒုတိယဇန်သမားတိခုနိုင်တယ်။
ပရမဇန်တမာတိကနိဝရဏယံနေနဲ့နိကတ်ဥပ္ပဇပရမဇန်တမာတိမဆက်ခင်ဥပ္ပဇရတမာတိနေမြေလောက်ရောက်မှနိဝရဏတိကကွာသွားတာဖြစ်နိဝရဏတိကွာသွားပြီတဲ့အချိန်ခါမှာဆက်လက်ပြီးတမာတိထူထောင်နှိမ်လို့ပရမဇန်တမာတိစိုက်တော့ဒီပရမဇန်တမာတိဒီပြန်ပြီးတော့အချိန်ကြီးရှော့ကြခဲ့နိဝရဏယံသူလက်ထက်ပြန်ပြီးရောက်သွားတယ်နောက်တစ်ခုဝိတဝိဇာရတွေကယုံရင်ကျန်တဲ့သဘောရှိတယ်စရုပ်ကဏီအဖြစ်နှစ်ခုပြန်လူဖြုတ်ကြရအောင်နော်ဝိဇကဏီကတော့ဝိတတခုတတဖြုတ်တယ်ဝိဇာရတခုတတဖြုတ်တယ်စရုပ်ကဏီမှာတော့ဝိတနဲ့ဝိဇာရကိုပြန်လူဖြုတ်ချတယ်ဒီတော့ဝိတဝိဇာရတို့ကယုံရင်ကျန်တဲ့ယုံရင်ကျန်တဲ့ဆိုတာကတော့ဉာဏ်သမုဒ္ဓမာတိကံအားကိုလိုလားတောင့်တနေတဲ့ယောဂီသူတော်ကောင်းအဖို့ဒီအခေယပရိဘာကနမိတ်လို့ခေါ်ဆိုအပ်တဲ့အာယုံတော်တို့မိမိရဲ့ဘာဝနာစိတ်ကိုရှေ့ရှုပြီးတင်ပေးနေရတဲ့ထက်ခါထက်ခါတင်ပေးနေရတယ်ဆိုတဲ့ဒီလုံငန်းရက်ဒီကျန်းကျန်းနေတဲ့စိတ်ထဲမှာကျန်းကျန်းနဲ့အမှုရာသဘာဝတစ်ခုဖြစ်နေတယ်။အကြယုံများမတင်ရဘဲနဲ့ငြိမ်ပြီးကတ်နေမယ်။မသုံးတရဘဲနဲ့ငြိမ်ကတ်နေမယ်ဆိုရင်ပိုကောင်းမှာပဲလို့ဝိတ္တဝိဇ္ဇာရတို့ရဲ့ကျန်းကျန်းနဲ့အတော့ဝိတ္တဝိဇ္ဇာရတရားနှစ်ခုကိုအလုံးမရှိတဲ့စိတ်ထားပုံရိပ်ငြိမ်သက်နေတဲ့ဒီတိဒုက္ခဣကခရာခေါ်တဲ့ဇိုင်းကသုံးပါးနဲ့ပြည့်စုံနေတဲ့ဒုတိယဇန်တမာတိကိုလိုလားတောင့်တတဲ့စိတ်ထားဖြင့်ဒီအဖြစ်အပျက်ပရိဘာကနမိတ်ကိုစိုက်တာကြည့်တယ်။မမှတ်နဲ့တော့မှတ်လိုက်ရင်ဝိတဝိဇ္ဇာရတိကပြန်ပြန်ပြီးဝင်ဝင်လက်တက်မမှတ်ခဲနဲ့စိုက်ကြည့်နေလိုက်မယ်ဆိုလို့ရှိရင်ဝိတဝိဇ္ဇာရပြုတ်ထွက်သွားမယ်။ဒီတိဒုက္ခဣကခရာဇိုင်းကသုံးပါးရှိတဲ့ဒုတိယဇန်တမာတိစိုက်သွားမယ်။ဒီဒုတိယဇန်တမာတိကိုလည်းဝတိပေါင်းငါတာနိုင်နေအောင်လေ့ကျင့်လေ့ကျင့်ပြီးတဲ့အချိန်ခါမှာပီတိပြုတ်ခြင်းနဲ့စိတ်ထားလေးနဲ့တတိယဇံကိုအလိုရှိတဲ့ပုံရိပ်ငြိမ်သက်နေတဲ့တတိယဇံကိုအလိုရှိတဲ့စိတ်ထားနဲ့ဒီအဖြစ်အောင်ပရိဘာကနမိတ်ကိုစိုက်ကြည့်ရမှာဖြစ်တယ်။ပီတိကိုဘာဖြစ်လို့ထုတ်ချခြင်းလဲလို့မေ့ရင်တော့ငြိမ်သက်မှုတမာတိသောအံကိုလွန်လန်းနေတဲ့ယောဂီသူတော်ကောင်းအဖို့ဒီပီတိဖြစ်နေရတာကစိတ်လုံချမ်းမှုတစ်မျိုးဖြစ်နေတယ်ဒုက္ခဣကကရာခေါ်တဲ့ဇံကနှစ်ပါးရှိတဲ့တတိယဇံလုံးလည်းမငြိမ့်တခုပထမဇံတမာတိလို့ခေါ်ဆိုအပ်တဲ့ယံသူနဲ့လည်းဤကတဲ့အချိန်မရွေးပထမဇံတမာတိဘက်သို့ရှင်းကြသွားနိုင်တယ်။ဒါကြောင့်ဒီပိဋိကအလိုမရှိတဲ့စိတ်ထားပုံရိပ်ငြိမ့်တတ်နေတဲ့ဒုက္ခဣကကရာခေါ်တဲ့ဇံကနှစ်ပါးရှိနေတဲ့တတိယဇံကိုလိုလားတောင့်တနေတဲ့စိတ်ထားဖြင့်စိုက်ကြည့်နေပါ။အဒီအောင်ကိုစိုက်ကြည့်လိုက်ရင်ပိဋိပြုတ်သွားမယ်ဒုက္ခဣကကရာပြန်လာ။တတိယဇံတမာတိဆိုင်ပြီးခေတတိယဇံတမာတိကိုလည်းဝတိဘောငါးတာနိုင်နေအောင်ထပ်ပြီးလေ့ကျင့်ပါလေ့ကျင့်လို့အောင်မြင်ဖို့ရပြီဆိုလို့ရှိရင်တော့သတ္တုဒ္ဒဇံတမာတိကပို့ပြီးနေတဲ့ဥပ္ပကဧကကရာခေါ်တဲ့ဇိုင်းကနှစ်ပါးနေပြီးဇုံနေတဲ့သတ္တုဒ္ဒဇံတမာတိကပုံနေတဲ့တဲ့ပိုးရင်နေတဲ့နေတဲ့သတ္တုဒ္ဒဇံတမာတိကိုအလိုလားတောင့်တတဲ့အစိမ့်ထမ်းနဲ့ဒုက္ခကိုအလိုမရှိတဲ့အစိမ့်ထမ်းနဲ့ဒီအပြောင်ပရိဘကနမိတ်ကိုစိုက်ကြည့်ရမယ်ဒုက္ခဣင်္ဂကရာခေါ်တဲ့ဇိုင်းကနှစ်ပါးရှိနေတဲ့ဒီတတိယဇံတမာတိကဒုတိယဇံကိုအချိန်ကြီးရှော့ကြသွားနိုင်တယ်။ဒုတိယဇံတမာတိဆိုတဲ့ယန္တုနယ်လေးနိကတ်နိကတ်နေတဲ့အတွက်ကြောင့်ဥပ္ပကဣင်္ဂကရာလောက်လည်းမငြိမ့်တဲ့ဘူးဒုက္ခဟာလည်းဆန်းတန်နေရင်စိတ်လှုပ်ရှားမှုတစ်မျိုးဖြစ်နေသေးတယ်။ဒါကြောင့်ပုံရင်ငြိမ့်တဲ့ဥပ္ပကဣင်္ဂကရာခေါ်တဲ့ဇိုင်းကနှစ်ပါးရှိတဲ့သရုပ်ဒဇံကိုလိုလားတောင့်တနေတဲ့စိတ်ထားဒုက္ခကိုအလိုမရှိတဲ့စိတ်ဓာတ်ဖြင့်အပြင်ပရိဘာကနမိတ်အာယံကိုစိုက်ပြီးကြည့်နေလိုက်ခဲ့တော့ဒုက္ခပြုတ်သွားမယ်။ဥပ္ပခာဣင်္ဂခရာခေါ်တဲ့ဇိုင်းကနှစ်ပါးရှိတဲ့သရုတ္တဇံတမာတိဆိုက်။သရုတ္တဇံတမာတိစိုက်ပြီးခင်လဲထိုသရုတ္တဇံတမာတိကိုဝတိဘောငါးတာနိုင်နေအောင်ပြန်ပြီးလေ့ကျင့်ပြီးတော့အဲ့ဒီလိုလေ့ကျင့်လို့အောင်မြင်မှုရပြီဆိုရင်တော့ဝိပဿနာကုသင်ကုသင်ပါပြီနော်။ဒါတော့အရုပဇံတိတက်ခြင်းနဲ့ဆိုလဲတက်လို့ရပြီ။အရုပဇန်ဒီကိုမတည့်ဖက်ဝိပဿနာကိုကုမယ်ဆိုရင်တော့ဒီသရုတ္တဇံတမာတိဒီအကောင်းဆုံးတမာတိတစ်ခုဖြစ်ပါတယ်။သို့သော်ဒီဌာနမှာတော့မတင်မနေရအဖြစ်သတ်မှတ်ချက်ပေးထားတာကဒီဩဒဒကတိုင်းဖြင့်သရုတ္တဇံတမာတိဆိုင်အောင်ထူထောင်ထမ်းနိုင်တဲ့ယောဂီသူတော်ကောင်းတွေကိုသတုရရက္ခလို့ခေါ်ဆိုအပ်တဲ့အဆောင်ကမ္မထံ၄ပါးတင်ပေးပါတယ်။မေတ္တာကမ္မထံ၊ဗုဒ္ဓဥဒ္ဓိကမ္မထံ၊အတိပကမ္မထံ၊မရဏဥဒ္ဓိကမ္မထံဆိုတဲ့ဒီကမ္မထံ၄ပါးကိုတော့မတင်မနေရအနေနဲ့ဒီသင်္ခါမတင်ပေးပါကြောင့်လေ။ဒီဩဒဒကတိသရုတ္တဇံတမာတိရဲ့အကူအညီကိုရနေတဲ့အတွက်ထိုကတမထန်းလေးမျိုးကိုသင်လိုက်မယ်ဆိုလို့ရှိရင်လူလူကိုယ်ကိုယ်နဲ့တမာတိအဖြစ်ဉာဏ်နဲ့ဇံတမာတိကိုခဏလေးနဲ့ပောက်သွားတယ်။ဒီတော့ဒီမေတ္တာကမ္မထံဘယ်လိုပါမလဲလို့မေ့ရင်တော့ကျေဥ္ဇာမေတ္တာကိုသင်ပေးတယ်။
mini jeje leza ni de lin du pogo de u go ba di srodda kuna ga a tyon odada ga dan srodda ga toma di lin yon ni so an de thu set odada ga dan ma srodda ga toma di sai on na toma di a yin thu thong ya ba de lin yon ji de ga de phya phya taw la bi tait a kaung la bi so lo chin de thu lin yon ji go a tong cha bi do sa dodda zan toma di lin yon ji so an a phi mini jeje leza ni de lin du pogo de u go ywe che ba sa toma ji sin mai sin chi chi ໄດ້ຂຶ້ນເດະມີກິນນີ້ພາກິນນີ້ສາດແດ່ປົກກະຕິກໍນັ້ນນັ້ນລະຄິດຕາຄະນະຖ້າຖ້ານົາມາຊິບາຊິກິນເລີຍສາດທີ່ຕຸມຽນລະຊິເອີແດ່ປົກກະຕິອູ້ກໍຍຶດເຂີບີດອະລີປົກກະກໍນັ້ນນີ້ມີແດ່ທົ່ວຖ້າດລະມີມີອາຍຸນັ້ນມາປໍລະບີຊູຈາກໍປໍລະກໍແລ້ວມີມີກະທີ່ປົກກະຍັດນີ້ແດ່ປົ່ງແຈ່ຍມີປົກກະປໍມຽນອັນກະຊິອັນຖາຊົງປົ່ງນີ້ກໍປຽນອາຍຸຍົວມາຄິດຊິເອີແດ່
ကိုယ်ကိုယ်ရွတ်ချက်ပြီးတဲ့အချိန်ခါကျတော့မှသူရက်တဲ့ပုံကျရင်ရက်တဲ့ပုံထိုင်တဲ့ပုံကျရင်ထိုင်တဲ့ပုံပြုံးတဲ့ပုံကျရင်ပြုံးတဲ့ပုံပေါ့အဲ့ဒီပုံကိုဒီလေးအောင်ဒီစားအဖြစ်ထုတ်ဆက်ပြီးတော့မှဤသူတော်ကောင်းဒီပေးရန်ကျင်းပါစေဆေးစီရန်ကျင်းပါစေကိုကြည့်ရန်ကျင်းပါစေညဉ့်မှမှတန်းတန်းတတ်တတ်ဖြစ်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါစေဒီလေးချက်မေတ္တာပို့
ဥပမာသိခြင်းအကျင့်ပါလေဆိုကြပါတော့နော်ဤသို့တော်ကောင်းသည့်သိခြင်းအကျင့်ပါလေဆိုပြီးသူသိခြင်းအကျင့်ပြီးပြုံးရွှေနေတဲ့ဘုံအပေါ်နဲ့မိမိရဲ့ဘာဝနာစိတ်ကိုညီဝစွာကပ်ပြီးတော့သိခြင်းအကျင့်ပါလေသိခြင်းအကျင့်ပါလေလို့တာရှုမကြမီအချင်းအခါအတွင်းမှာသောသိခြင်းအကျင့်ပြီးပြုံးရွှေနေတဲ့ထောပုဂ္ဂိုလ်ရဲ့ဘုံအပေါ်နဲ့ဓမ္မပညာအယုံအပေါ်နဲ့ဘာဝနာစိတ်ကညီဝစွာကပ်ပြီးတည
်ကြီးသိမ့်တော့ငြိမ်တဲ့စိတ်ကိုပြန်ကြည့်လိုက်ရင်ဆိုင်ငံကားပါထင်ရှားတယ်။ထင်ရှားနေဝိတဝိသရဖြုတ်ပီတိဖြုတ်ဒုက္ခဣဂန္တရဆိုင်အောင်ရှုပြီးတော့ဥပ္ပခါတော့မရောက်ဘူး။ဘာဖြစ်လို့လဲ။ဘေးရန်ကြီးစင်ကျင်နေတဲ့ဆန္ဒ၊စင်ကျင်ကြီးစင်ကျင်နေတဲ့ဆန္ဒဒီဆန္ဒတွေကဥပ္ပခါတဘောမဟုတ်ဘူး။ဒါကြောင့်အဲ့ဒီတတိယဇန်တမာတိဆိုင်အောင်တော့ရှုလို့ရတယ်။ဘာဖြစ်လို့ဒီမှာဆိုင်ငါတွေကိုလောလောဆယ်ဆယ်ဖြုတ်လို့ရတယ်လို့မေးရင်လည်းဟိုဘက်ကဩဒဒကတိုင်းတုံးကဒီဆိုင်ငါတွေကိုဖြုတ်ထားနိုင်တဲ့သွန်အဋ္ဌကလက်ကျင်ကအောင်မြင်ကြပြီးဖြစ်တဲ့အတွက်ဒီမေတ္တာသမထံသွလိုက်ရင်ဆိုင်ငါတွေကိုလောလောလေးနဲ့ဖြုတ်လို့ရသွားတယ်။ဒုက္ခဣဇဂရခေါ်တဲ့တတိယဇန်တမာတိဆိုင်ကြည့်ဆိုခြင်းခါမှာဉာဏ်နေတဲ့ဘေးရန်ကျင်းပါစေတတိယဇန်တမာတိဆိုင်အောင်ဒီပုဂ္ဂိုလ်မှာပဲဆက်ရှုကြည့်။ဉာဏ်ဉာဏ်မှန်မှန်သင်္ကန်းတတာဖြင့်မိမိခန္ဓာကိုယ်ရောက်ဆောင်နိုင်ပါစေအလားတူပဲဆက်ရှုကြည့်နော်။ဝစီယကျင်းပါစေမှာလည်းဆက်ရှုကြည့်။အလုံးလေးချက်လုံးမှာတတိယကသမာဓိဆိုင်အောင်ရှုတော့ရှုလိုက်လို့အောင်မြင်ပြီဆိုရင်တော့အတ္တဘိယမိစ္ဆတဝီရိလို့ခေါ်ဆိုအပ်တယ်နော်မိမိရဲ့ဖြစ်တဲ့ပုဂ္ဂိုလ်အလယ်လပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေကိုမေတ္တာညီအောင်တယောက်ပြီးတယောက်ဆက်ပြီးတော့ခေါ်ရပါတယ်ခေါ်လိုက်လို့ဒီပုဂ္ဂိုလ်လေးဦးကိုဘယ်သူအပေါ်မှာမေတ္တာပို့တယ်ဆိုတာမရှိတော့ဘူးညီသွားပြီဆိုတော့မှအဲ့ဒီမှာလဗ္ဗေတ္တာစတ္တိဖြစ်နော်ဩဒီအနောဒီတော်ပြဏမေတ္တာဩဒီတော်ပြဏမေတ္တာတွေကိုအရဆင်းမြင်တာတိုင်အောင်ဖြန့်ကျက်ပြီးတော့မေတ္တာဇန်နေဝင်စားရပါတယ်အဲ့ဒီမေတ္တာဇန်ကတော့တချို့သမာဓိအကောင်းနေတဲ့ဉာဏ်ထက်တဲ့ဆိုရင်တော့နှစ်ရက်သုံးရက်နဲ့သင်လို့ပြီးတချို့ကြတော့လည်းနည်းနည်းလေးကြားတယ်နော်အဲ့ဒီမေတ္တာကမ္မထန်တွေကိုကြီးပြန်ပြီးတဲ့အချိန်ခါကျတော့မှဗုဒ္ဓံတုတိပြုပေးပါတယ်ဘာကြောင့်လဲတခါတော့အပေါ်မှာမေတ္တာတည်းကိန်းဝနေတဲ့ပုဂ္ဂိုလ်အဖို့ဂရိဂုံတော်ပွားရတာကသိပြီးကြီးပြောနေတယ်တခါမေတ္တာကမ္မထာနဲ့ဩဒဒကတိုင်းကလည်းတော်တော်လေးစီလျော်နေတယ်ဩဒဒကတိုင်းကလည်းအရဆင်းရဲနဲ့တန်အောင်ဖြန့်ကျက်ထားနိုင်တဲ့ကမ္မထာကတိုင်းတစ်မျိုးကမ္မထာတစ်မျိုးဖြစ်တော့မေတ္တာကလည်းအရဆင်းရဲနဲ့အလုံးဖြန့်ကျက်ပြီးပေါ်ရတဲ့ကမ္မထာတစ်ခုဖြစ်တော့တော်တော်လေးစီလျော်တယ်အဲလိုစီလျော်တဲ့အတွက်ဩဒဒကတိုင်းအောင်မြင်မှမေတ္တာကမ္မထာသင်ပေးတယ်မေတ္တာကမ္မထာအောင်မြင်မှုရပြီဆိုတော့မှဗုဒ္ဓအနုတ္တိကမ္မထာသင်ပေးတယ်မိမိတို့ကြိုက်နေတဲ့ဂုဏ်တော်တစ်ခုရွေးချယ်နိုင်ပါတယ်မင်းမရရမဖြစ်တော့ဒီဌာနမှာတော့အရဟံဂုဏ်တော်တစ်ခုကိုစံပြအနေနဲ့သင်ပေးလိုက်ကြ။ပြီးတော့ရှုဘောဂုံနိစ္စနစ်ကတော့ခဏကဩဒဒကတိုင်းဖြင့်သရုဒ္ဓဇံသမာဓိဆိုင်အောင်တော့အချင်းချင်းပြန်ထူထောင်ရတယ်။အဲဒီလိုသမာဓိအချင်းချင်းထူထောင်လို့သရုဒ္ဓဇံသမာဓိဆိုင်လို့လင်းအောင်ကြီးသွားရဲအကောင်းလာတဲ့အချင်းခံမှာထိုလင်းအောင်ကြီးကိုအသုံးချပြီးတော့မိမိကြီးညိုလေးစားပြီးစိတ်ထဲမှာအမတန်အားရကျဉ်တတ်တဲ့ရုပ်ဘောတော်တစ်ခုကိုနှံ့ပြီးထုတ်ဆိုင်လိုက်ဘုရားဘုရားကမိမိကတတ်တော်ထင်ရှားဖျားလို့အာယုံအမှန်ထားပြီးတော့စိတ်ညစ်ကြည့်ပါစိတ်ညစ်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့
အတိတ်ကလက်တော်ထင်ရှားဖျားမြတ်ဖုခဲ့ဘူးမဲ့ဆိုရင်ထွချင်းကမှာတက်တော်ထင်ရှားဖျားပုံတော်မြတ်ပေါ်လာတတ်ပါတယ်မပေါ်ခဲ့ဘူးဆိုလို့ရှိရင်လည်းမိမိထိုးစိတ်ထားတဲ့ဒီရုပ်ဘဝကိုပဲလက်တော်ထင်ရှားဖျားလို့ပဲအမှတ်ထားပြီးတော့အမှတ်ထားပြီးတော့ဘုံတော်ကနေတဆင့်ဂုံတော်ကိုပြန်ပြောင်းရမယ်ဒီမတူတဲ့သီလဂုံတမာတိကိုပညာဂုံတွေကြောင့်လူတွေနဲ့ဒီဇမာတိရဲ့အပူဇော်ခံတတ်တ
အဲ့ဒီအချိန်ကမှာပုံပြောက်သွားတတ်တယ်။ရောက်ချင်းလည်းပြောက်ပါသေး။ဘုရားရှင်ဤအရဟံဆိုတဲ့ဂုဏ်တော်အပေါ်၌ဘာဝနာစိတ်ကိုညှိဝဆောက်ကပ်ပြီးဒီနေ့အောင်ကြိုးစားပါ။အဲ့ဒီအချိန်ကမှာဩဒါတာကတိဆိုတာကတမန်တိရဲ့အကုအညီအရှင်အဝါကိုဆက်ခံထားရတဲ့အတွက်မကြမ်းမီအဖြစ်အတွက်မှာဘာဝနာစိတ်ကဂုဏ်တော်အပေါ်မှာညှိဝဆောက်ကပ်ပြီးဒီသွားလိုက်။ ကုန်းတော်ကမ္မထာဘုရားနဲ့စကညီဝဆောင်ကပ်ပြီးဒီသွားလို့တဏှာကြီးလောက်ငြိမ်ပြီးဆိုရင်ဉာဏ်ကငါးပါးသင်္ချာနေလိမ့်အဲ့ဒါဒီဂုဏ်တော်ကမ္မထာကိုဒီလိုဒီဇံကတော့ဥပ္ပဇ္ဇရဇံဖြစ်ပါတယ်နော်အပ္ပနာဇံတော့မဟုတ်ဘူးအဲ့ဇံကငါးပါးသင်္ချာတဲ့အစဉ်အထိစနစ်တကျထူထောင်တတ်ပြီးဆိုရင်ဉာဏ်မိမိနှိမ့်ကြရဂုဏ်တော်တွေကိုလည်းပုံစံတူပွားပြီးတော့ဒီဂုဏ်တော်ကမ္မထာဘုရား
ရမယ်ကျေးဇူးဓာတိလေးပါးကနေစပြီးအစင်းကျဩဒဒကတိသရဒကံတမာတိစိုက်သည့်တိုင်အောင်တမာတိပြန်ထူတော်မှာလေးအောင်ကြီးစွာအကောင်းလာတဲ့အချိန်ခါမှာလိန်သူအလောင်းကောင်တစ်ခုအမျိုးသားယောဂီဖြစ်ခဲ့ရင်အမျိုးသားအလောင်းအမျိုးသမီးယောဂီဖြစ်ခဲ့ရင်အမျိုးသမီးအလောင်းတစ်ခုကိုရွေးချယ်ရမယ်ဒါကတမထပိုင်းဖြစ်တော့ဇံပတ်အောင်ရှိခြင်းလို့ရွေးချယ်ရတာဖြစ်ပါတယ်ဝိပဿနာပိုင်းမှာတော့အမျိုးသမီးအလောင်းအမျိုးသားအလောင်းရွေးချယ်နေဖို့မလိုဘူးဝိပဿနာပိုင်းကတော့အာရိနဝအနုပါဒနာခေါ်တယ်အပြစ်ကိုမြင်အောင်ရှုတဲ့အပိုင်းသာဖြစ်တယ်ဇံရအောင်ရှုတဲ့အပိုင်းမဟုတ်ဘူးဒီတမထပိုင်းမှာကတော့ဇံရအောင်ရှုတဲ့အပိုင်းဖြစ်တဲ့အတွက်အကြေးဒီအလောင်းကောင်ကိုရှုပွားနေရင်ပရိပါကနမိတ်ဆိုင်ပြီးဆိုရင်အလောင်းကောင်ကလှလာတဲ့အချိန်ခါမှာစိတ်တွေရာဂတွေဖောက်ပြန်လာတတ်အဲ့ဒီအန္တရာယ်ရှိနေလို့အမျိုးသားယောဂီဖြစ်ခဲ့ရင်အမျိုးသားအလောင်းကိုသာလင်အတုပကမ္မထံစီးကြရတယ်အမျိုးသမီးယောဂီဖြစ်ခဲ့ရင်အမျိုးသမီးအလောင်းကိုရွေးချယ်ပြီးစီးကြရတယ်အဲ့လိုလင်းတို့အလောင်းကောင်တစ်ခုကိုခုနကဘယ်လိုစီးကြမလဲလို့မေးရင်တော့မိမိမြင်ခဲ့ဘူးတဲ့ရွှေရှာဆက်စုပ်ကအကောင်းဆုံးအနေထားမှာရှိနေတဲ့အလောင်းတစ်ခုကိုရွေးချယ်လိုက်ရွေးချယ်ပြီးတော့ခုနကသရဒ္ဒဇံတမာတိရဲ့လင်းအောင်ကြီးစွမ်းအားဖြင့်အကူကြီးဖြင့်ထိုးဆိုင်ကြည့်ပါထိုအလောင်းကောင်ကမိမိကခေါင်းဘက်ကအမှတ်တရကြည့်ထားဝင်လဲခေါင်းဘက်ကပဲပြန်ထိုးဆိုင်လိုက်ဘေးကဖြစ်ခဲ့ရင်လည်းဘေးကရှင်းကကြည့်ခဲ့ဘူးတယ်ဆိုရင်လည်းရှင်းကပေါ့အဲ့ဒီမိမိကြည့်ရုံကရင်းချဆက်ဆုပ်ကအကောင်းဆုံးအနေအထားကိုပြန်ပြီးတော့လင်းအောင်ကြီးနဲ့ထိုးဆိုင်လိုက်ဆိုင်လိုက်ပြီးတော့ဒီအလောင်းကောင်ပေါ်လာပြီဆိုတဲ့အချိန်ခါကျတော့မှဒီအလောင်းကောင်ရဲ့ရင်းချဆက်ဆုပ်ကအကောင်းဆုံးအနေအထားနဲ့ဘာဝနာစိတ်ကိုညီဝဲစွာကပ်ပြီးတော့ညွန်ပြလို့တာရှုပြီးတော့ဒီအလောင်းကောင်ရဲ့အနာဂတ်ဘက်ကိုလှမ်းမြောက်ပြီးညာရှိလို့ကြည့်လိုက်ရင်တော့အလုံးဒီအလောင်းကောင်ကလည်းကြာကြာနေတဲ့အလောင်းကောင်ဖြစ်ခိုင်းတော့ဆွေးညစ်ပြီးတော့နောက်ဆုံးအယိုးအစုကုန်နေတော့အယိုးတွေကလည်းမှုန့်မှုန့်ညံ့ကြည့်သွားပြီးဆိုရင်တော့အဖို့အပုံတွေတော့တွေးတတ်ပါတယ်နော်ဒါကြောင့်အနာဂတ်ဘက်ကိုတာဆူပြီးမလွတ်သေးပဲရင်းချဆက်ဆုပ်ကအကောင်းဆုံးအနေထားမှာပဲဘာဝနာစိတ်ကိုညှောဆောင်တတ်ပြီးတော့ယွန်းချာယွန်းချာလို့ရှုလိုက်ရင်မကြမီအချိန်ကာလအတွင်းမှာဘာဝနာစိတ်ကယွန်းချာစိတ်ကအလောင်းကောင်အာယုန်နဲ့ညီဝတ်စွာကပ်ပြီးပြင်းနေလိုက်တဏှာကြီးလောက်ညင်ပြီးဆိုညင်နေစိတ်ပြန်ကြည့်လိုက်ရင်တော့ဉာဏ်ကငါးပါးထိခိုက်နေပြီနော်တို့တော့ရှင်းဇန်တက်လို့တော့မရဘူးဘာဖြစ်လို့လဲအာယုန်ကယွန်းရင်ကြမ်းတမ်းနေတဲ့အတွက်ဝိတ္တရဲ့အကူအညီမပါရင်ဘာဝနာစိတ်ကညီဝတ်စွာကပ်ပြီးပြင်းနေဖို့ခက်ခဲတယ်ဒါကြောင့်ဝိတ္တအကူအညီပါမှဒီတနိုင်တဲ့သံအားရှိလို့ပထမဇန်တမာတိလောက်တာရနိုင်တယ်။ဒါတော့ဒီပထမဇန်တမာတိရရှိပြီးပြီဆိုရင်တော့ဒါကတိုက်ခိုက်ရအတွက်အကောင်းဆုံးလက်နဲ့ကောင်းတစ်ခုမိမိကရရှိသွားပြီလို့ဝမ်းသာပြီးတော့နော်။ဆိုတော့ဒီလောက်နဲ့မပြီးသေးဘူး။ကဲမရဏတုတ်တိကမထဘယ်လိုရှိပြမလဲလို့မေးတော့အဲ့ဒီအလောင်းကောင်ရဲ့ရွှေချဆက်စုပ်ကအကောင်းဆုံးအနေအထားကိုအရင်ယူပြီးတော့ပထမဇန်တမာတိဆက်အောင်အတုပကမထပြန်စည်းပြန်ကြည့်ဒီလိုလေပရမဇန်သမားတိလည်းဆိုက်ပြီးချွင်းရင်ငါလည်းသူ့လိုတရမယ်လို့ဉာဏ်နဲ့ကတ်ဆောင်ပြီးတော့မိမိပေးနေတဲ့အလောင်းကောင်ပုံပေါ်လာအောင်ကြည့်ပါကြည့်လိုက်လို့မိမိလည်းပေးပြီးတော့ပုတ်ပေါ်နေတဲ့ပုံဉာဏ်နဲ့မှထင်လာပြီးဆိုတဲ့အချိန်ခါကျတော့မှမိမိရဲ့ပေးနေတဲ့ပုံကိုအာရုံယူပြီးတော့ငါဤတေခြင်းတရားဒီမြဲဤ
ငါဤသေးချင်းတရားဒီမြဲဤစသည်ဖြင့်ရှိပါမယ်ရှိကုန်ဤလေးတွေသုံးလေးခုတော့ရှိပါလေတခုလောက်ရှိလုံလောက်ပါလေနော်မနမေတို့ဝစီဓမ္မေအတောမရဏပရိယောသန္နမေဇီဝိတ္တစသည်ဖြင့်ကျမ်းစာများမှာဖော်ပြထားပါလေနော်ကျင့်ရှိတဲ့ရတခုလည်းရှိနိုင်ပါလေဒါကြောင့်ငါဤသေးချင်းတရားဒီမြဲဤငါဤသေးချင်းတရားဒီမြဲဤလို့အဲ့လိုရှိရှိလိုက်ရင်မိမိသေးနေတဲ့ပုံအပေါ်၌ဘာဝနာစိတ်ကိုညှောစာကပ်ပြီးပြီးနေအောင်ကြိုးစားပါဒီနေ့တော့ဉာဏ်ကြီးဆိုင်တော့ဉာဏ်နဲ့စိတ်ပြန်ကြည့်လိုက်တော့ဇိုင်းကံငါးပါးသင်္ခါနေပြီ။တွန်းလိုက်တော့မေတ္တာဗုဒ္ဓနုဒ္ဓတိမရဏနုဒ္ဓတိအတုပနော်။သတုရာရက်ခါခေါ်တဲ့ကမ္မထံ၄ခုဒါကဝိပဿနာမဟုတ်ရင်ရှင်းဆိုင်ရတာ။ဒါကြောင့်လေမေတ္တာကမ္မထံကတော့တရားဝါဒီကိုစောင့်ရှောက်ပြီးမယ်အစောင့်ရှောက်ကမ္မထံတစ်ခုဖြစ်တယ်။အန္တရာယ်ကျင့်တော့တရားအထုတ်တဲ့ရှင်ကမ္မအန္တရာယ်အမျိုးမျိုးတွေမနှောက်ရှင်းနေအောင်ကာကွယ်စောင့်ရှောက်ပြီးမယ်။ဘုဒ္ဓံဥပ္ပိကလည်းအလားတူပဲအန္တရာယ်အမျိုးမျိုးတွေမရောက်အောင်ကာကွယ်စောင့်ရှောက်ပြုမယ်ကမ္မထံတစ်ခုလည်းဖြစ်တယ်။စိတ်တွေမကြည်လင်ရင်လည်းဘုဒ္ဓံဥပ္ပိပွားရင်စိတ်တွေကြည်လင်လာတတ်တယ်။ဒါကအာတုဘကမ္မထံကတော့ဒါကတိုက်ချင်ရင်မှအကောင်းဆုံးလက်နဲ့တစ်ခုဖြစ်တယ်။မာနဥပ္ပိကမ္မထံကတော့လက်ခံတော့အင်းပြန်ဥမှပဲစတင်ချင်းစီမံကိန်းတွေအမျိုးမျိုးရေးဆွဲခဲ့ပြီးဆိုရင်တော့သူစီမံကိန်းတွေကိုတိုက်ချင်ရင်အတွက်အကောင်းဆုံးလက်နဲ့ကတော့မရဏဥပ္ပိကမ္မထံဖြစ်တယ်။စဉ်းစားကြည့်ကဒီနေ့ကတရားနာနေတဲ့ယောဂီသူတော်ကောင်းတွေတရားဟောနေတဲ့ပုဂ္ဂိုလ်တွေဒီည9နာရီမှာအလုံးပြီးကြရတော့မယ်ဆိုရင်လက်ဖန်ကကြိုက်ငါဘာလုပ်မယ်ဆိုတဲ့စီမံကိန်းတွေဖြတ်သိမ်းနိုင်လို့မရဘူးလားဟမ်ရတော့မယ်ဒါကြောင့်ဒီမရဏနုဒ္ဓရီဒီစီမံကိန်းဖြတ်သိမ်းရေးအတွက်အကောင်းဆုံးလက်နေကြီးတစ်ခုဖြစ်လို့ခန့်မှန်တဲ့တရားအထုတ်နိုင်ရေးအတွက်အကောင်းဆုံးတွန်းအားတစ်ခုဖြစ်လို့မြတ်စွာဘုရားကဝေကမထမဲ့အထုတ်အထုတ်ဒီကမထန်၄ခုကတော့မသိမနေရဆိုပြီးတော့မြတ်စွာဘုရားတပ်မှတ်ပေးထားပါတယ်နော်ထောတမထေအယဒါတမထတပ်ပထကကမ္မထံလို့လည်းခေါ်တယ်ဘယ်ကမ္မထအထုအထုအခါခါသိအမြဲတမ်းအလိုရှိရတဲ့ကမ္မထံ၄ခုဖြစ်လို့လည်းဒီကမ္မထံ၄ခုဒီဌာနမှာတော့သင်ပေးပါတယ်နော်အဲဒီလိုသင်ပေးပြီးတဲ့အချိန်ကကြတော့မှဝိပဿနာကျူးတော့မယ်ဘယ်လိုလုပ်စကူမလဲဒိဋ္ဌိဝိတ္တိစကံကျူးတဲ့အပိုင်းမှာဇာယနေတဲ့တတော်ကောင်းတွေကဇာယင်္ဂါတွေကိုစတင်းကြည့်ပြီးတော့ဇာယင်္ဂါလို့ခေါ်တဲ့ဇန်တရားတွေနဲ့ရှင်နေတဲ့ဇာနတံပြုတ်လို့ခေါ်ဆိုအပ်တဲ့စိတ်ကြိတ္တိကိုဆက်လက်သင်ကြည့်ရတယ်။အဲဒီလိုသင်ကြည့်ပြီးတော့မှနောက်တစ်ဆက်ဒီဇာနတရားတွေရဲ့မိယာဖြစ်တဲ့ယုတ်တရားတွေဘူရိယဥပါဒေကိုခေါ်တဲ့ယုတ်တရားတွေကိုသင်ကြည့်ရတယ်။အဲဒီနန္ဒရားကနေစသင်ကြည့်လို့ကလည်းသင်ကြည့်နိုင်တယ်။နောက်ကျန်နေတဲ့ပကိဏကသင်္ခါရခေါ်တဲ့တရားတွေကိုဆက်လက်သင်ကြည့်ရပါတယ်။အဲဒီလိုနန္ဒရားကနေစပြီးမသင်ကြည့်ဘဲနဲ့ယုတ်တရားကနေစသင်ကြည့်ခြင်းလည်းရတယ်။ယုတ်တရားကနေစသိကြည့်ကြတော့ဘာကိုစပြီးတရားမလဲဒါလေးပါဟိုတနေ့ကပြောခဲ့ပြီနော်သုဒ္ဓဝိပဒနာယာနိကောဘာနာအယမေဘောဘာတမထယာနိကောသတုဒ္ဓတဝဝဋ္ဌနိယောဒနာဒေသဒေသတတုပရိကမုခနာအညာတရမုခဝတေနသင်္ခေပါတောဝဝိထာရတောဝသတ္တောဓာတုယောပရိကနာတိဆိုပြီးဥဒ္ဓတိမအထက်ကရာဒုတိယဒသမေနာ222 223စသည်မှာပေါ်ပြထားပါတယ်နော်ဒါကြောင့်ဓကမထအကျဉ်းဒီဓကမထအကျဉ်းဒီနှစ်နည်းတနည်းနည်းနဲ့ပြန်ပြီးတော့ရုပ်တွေကိုသိကြည့်ရမှာဖြစ်တယ်။ဘာဖြစ်လို့လဲ။ယုတ်တရားရှိပုံဤစနစ်ကိုဘုရားရှင်ကတက္ကမထအကျဉ်းဒီတက္ကမထအကျဉ်းဤနှစ်နည်းသာဟောထားတဲ့အတွက်မိမိတို့ကယုတ်တရားကိုသိကျင်တယ်ဆိုရင်လဲတက္ကမထအကျဉ်းဤကြရင်အကျဉ်းဤနဲ့ရှိအကျဉ်းဤကြရင်အကျဉ်းဤနဲ့ရှိဒါဘုရားတတ်မှတ်ပြီးတဲ့အစည်းအဝေးနော်။အဲဒီစည်းကမ်းအတိုင်းခန္ဓာအိမ်မှာဓလိဘကစိုက်ကြည့်တော့ရှင်ရခင်ကဓလိဘနဲ့သမာဓိထောင်တဲ့ယောဂီပုဂ္ဂိုလ်အဖို့ဒီသင်္ခါမခန္ဓာအိမ်မှာဓလိဘပြန်စိုက်လွယ်လွယ်ပဲအပြုပေါ်လာမယ်အပြုမဆက်ပြီးဓာလိပါဆက်အကြည့်ပေါ်လာမယ်အကြည့်မဆက်ပြီးဓာလိပါဆက်သိခတ်တင်းနေထားပြီးဆက်နေရင်တော့ဒီအကြည့်ပြင်းကြီးဟာကွက်ထွက်သွားပြီးအမှုန်လေးတွေဖြစ်သွားတတ်ပါတယ်မဖြစ်ခဲ့ရင်တော့ဒီအကြည့်ပြင်းမှာအာကတခေါ်တဲ့အပေါင်းချောင်းကိုမြောင်းလင်းအောင်ကြီးနဲ့ထိုးဆိုင်လိုက်ခဲ့ရင်အလုံးအမှုန်လေးဖြစ်တွတ်တော့ဩဒဒကတဲ့ကိုပြည်တည်ထားတဲ့ယောဂီကတော့အဖို့ကတော့အဲ့ဓာလိပါကနေစပြီးတမန်တိထူတော်ကြီး32ခုထပ်တာကူးလိုက်32ခုထပ်တာကနေပြီးတော့အယောဇုကနေအဖြူအခုမှသရုတ်တာကသမာဓိဆိုက်ပြီးဆိုတော့မှထောသရုတ်တာကသမာဓိမှာထပြီးတော့ခန္ဓာအိမ်မှာဓလိဘပြန်ဆိုက်အဲ့ဒါကတော့အကောင်းဆုံးပဲနော်ဒါကြောင့်ဒါကတော့ဝိပဿနာရဲ့အခြေခံပါဒကဖြစ်တဲ့သရုတ်တာဇံကိုအခြေခံထားတယ်သရုတ်တာကသမာဓိအကူကြီးရပြီးတဲ့အချိန်ကကြတော့မှခန္ဓာအိမ်မှာဓလိဘပြန်ဆိုက်နေလို့ရှိရင်တော့ခန္ဓာကအသူအကြည့်ပေါ်လာကနေအကြည့်မှာအာဂတမြောင်ဆက်နေရင်ကလတ်အမှုန်တွေတွေ့ပြီအဲ့ဒီလိုကလတ်အမှုန်လေးတွေတွေ့ပြီဆိုလို့ရှိရင်တော့သူရောက်ပြီသူတော်ကောင်းကကလတ်တစ်ခုတစ်ခုမှမလုပ်ရမလဲပထမကြီးအာဘောဒီဇောဝါရောခေါ်တဲ့ဒံကြီးလေးပါကိုမြင်အောင်စစိုက်ပြီးတော့တို့ကလကလေးတွေကမြင်စားမှာတော့ပေါ်လိုက်တော့လေသိဉာဏ်နဲ့ဘယ်လိုစိုက်မလဲလို့ဒီလိုတော့မေးကြည့်။နီးစနစ်ဆိုတာရှိပါတယ်နော်။
ဘယ်လိုနည်းပြနေလဲလို့မေးရင်တော့ကလတ်တွေကပေါ်တာပြောက်တာကိုမိမိကတစ်ဖက်တည်းမကြည့်နဲ့ပေါ့လမ်းခွတ်လက်တနည်းအားမှာမိမိမမြင်ခြင်းနဲ့ယံသူသုံးဖို့မုန်းနေတဲ့ကောင်မတော်ကောင်ကိုတွေ့ရင်ဘာလုပ်တယ်မကြည့်ဘဲနဲ့